ဒီနေ့သာသနာတော်နေ့2569ခုနှစ်လူတော်ဟာဂောသာသက္ကတိ1369ရာ69ခုနှစ်ကဆုံးလာကြည်ကျော်ကိုရည်ညညံကုန်တိုင်းလာသာမြို့နယ်အမရှိရက်ကွယ်23ရက်နေ့မှာဂျီမူးကျင်းမတော်39ခုနှစ်ကျင်းရောက် ဆန္ဒအကျိုးအထူးတရားဝယ်ဓမ္မသဘင်ဝယ်ဟောကြားအပ်တော်အေကုဒ္ဓမိခင်၌ဗုဒ္ဓရှင်တော်မြတ်ဟောကြားတော်မူအပ်သောသဗ္ဗုဒ္ဓဒါနသုတ်တံကိုအခြေခံတရားစင်ဟောကြားအပ်တော်လူဓာတ်ပါစေအမိယာသောတရားတော်သိသိပါတရားနဲ့လူဓာတ်ပါစေတဲ့ဟုတ်လား ဆန္ဒလူကြမဲ့ပုဂ္ဂိုလ်တွေဆိုတော့လူတတ်အောင်လို့ဒီကနေ့ညဒီတရားကချဲ့နေမိုးလင်းတဲ့ဒီချဲ့လို့ရချင်းနေမကောင်းလို့ချုပ်မယ်ဆိုရင်လည်းနိုင်ဝက်နဲ့အပြီးဟောလို့ရဟုတ်လားဒါကြောင့်အချင်းတွေကိုရွေးရတာချဲ့လို့ချုံလို့တွေတဲ့သုတ်တံရွေးတော့ဒီသုတ်တံလေးပဲပေါ်လာတယ်ဗာတရားနဲ့လူတတ်ပါစေတဲ့နော် ဒါကြောင့်လူတဲ့ပါစေအမိပေးတဲ့ဒီတရားကိုမဟောကြားမိမနာကြမိတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသုံးလောကထောက်တာတပ္ပဉ္စမြတ်စွာဘုရားကိုယုတ်သေးစွာရှိခိုးပြီးတော့ပူဇော်လိုက်ကြရအောင်ဒါကြောင့်အလုံးစုံဓမ္မဆွေတော်မျိုးတော်များကလည်းလက်အုပ်လေးတွေချီညှပ်တော်လေးတွေချ ရုပ်ဘုဇောနေတဲ့ဗုဒ္ဓရှင်တော်မြတ်ရဲ့ဂုဏ်တော်များကိုအာယုပြုပြီးတော့အတူတူပဲပူဇော်ကြမယ်အာယုရေလို့ရအောင်ဦးဇင်းတို့ဖြည့်ပြင်းတပိုင်းချင်းတပိုင်းချင်းရုပ်ဘုဇောပေးပါမယ်အေလောအာနနံသောဗံဓမ္မံဓမ္မ ဓမ္မံတရားကြောင့်ခိုင်သော
ချမ်းသာသလိုသက်သာသလိုထိုင်ပြီးတော့နားနိုင်ပါလေ။ရှင်ပြေသလိုထိုင်ပါ။အောက်ကတော့အေးအေးလေးဆိုတော့ပူစရာအကြောင်းမရှိတော့အေးတယ်မခံနိုင်နဲ့တယောက်နဲ့တယောက်ညီညာရင်းလေးယူပြီးတော့သူ့ဘောင်မတလဲတဲ့ကိုယ့်ဘောင်မတလဲတဲ့ပြီးနားပါ။ဒီတဲ့ဆင်ကျင်လဲသူ့ဘောင်မကိုအိမ်ကိုယ့်ဘောင်မသူ့အိမ်ပြီးတော့နား။ဟမ်ပါလေရလေလူတတ်ပါစေတဲ့ဟုတ်လားဇေနုဒါနအကြောင်းကိုဟောခဲ့ပါတယ်ဆိုတော့လည်းပဲဒီဆွမ်းလောင်းသင်ကဥစဉ်ကိုယ်တိုင်မြင်တွေ့နေတဲ့ဆွမ်းလောင်းသင်ဆိုတော့အမြင်နဲ့လှူနေတာကိုသိနေတော့အလှရဲ့အကျိုးတရားကိုပြည့်ပြည့်ဝဝရစေခြင်းနဲ့အာလုံးတော်ဒုဗုဒ္ဓဘာသာဝင်သူတော်ရှင်များနဲ့နေတိုင်းနေတိုင်းအလူဒါနတွေပြုနေတဲ့အခါမှာမိမိတို့ပြုလိုက်တဲ့အဲ့ဒီအလူဒါနရဲ့ကောင်းကျိုးကိုပြည့်ပြည့်ဝဝရစေခြင်းနဲ့ဒါကြောင့်တရားအမိကပါတဲ့နဲ့လူတတ်ပါစေတဲ့နော်ပြင်စိမာနိဘိက္ခဝေသဗ္ဗုရိသာဒါနာနိเยสิมาณีภิกขเวตปุริตาทานานิตถายะทานานิทีตะเกสะทานานิทีกาลีนะทานานิทีอนาคไตาสิโนทานานิทีอัตตาเนสะปะริสะอนุปาหิสะทานานิทีทีนี่จะบาลียุตวาระบานติหึကျိုးယိုလေးမြန်မာပြန်မိမပါမကြောက်ပါနဲ့ဒုပိဒါဒီဘက်မျက်လုံးပြူးကျယ်ပြီးကြည်လောင်တော့ရဟုတ်လားဘေကဝေပရိသန်လေးပါချက်သာချက်သာမိတော်သဗ္ဗရိသဒါနာနိဖရာအစာရှိတဲ့သူတော်ကောင်းကြီးပြီးပေးလို့တဲ့အလူဒါနမျိုးသည်ဣမာနိပြင်စာဤငါးမျိုးတို့ပါတည်ချက်သာချက်သာမိတော်တဲ့ဟောရီလောကအိရမအဆူဆူမွင့်တော်မူပြီးကြတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးတွင်အလောင်းတော်ဘဝပါရမီဖြည့်စင်ကာဏတရှောင်းလုံးမှာတဲ့ဘုရားလောင်း၌ဘုရားလောင်းသည်ဘယ်လူမျိုးကိုလှူကြပါစေမူငါချက်နဲ့ညီမြအောင်လှူကြပါရဲ့ပိသဘုရားလောင်းသူတော်ကောင်းနေအလူဒါနပြုရင်မူပနဲ့ချက်ရှိတယ်မူရှိရတယ်ပြိဿပါရှိရတယ်မူရှိရပါဘူးဒါနာကောင်းမှုပြုရင်မူရှိရမယ်သီလကောင်းမှုသောက်တည်ရင်မူရှိရမယ်ဘာဝနာကောင်းမှုပွားများရင်မူရှိရမယ်မူဆိုတာပြိဿစီကံချက်ပဲဟုတ်တယ်မို့လားဒါနာကောင်းမှုပြုရင်ဒါနာကောင်းမှုရဲ့ကောင်းကျိုးတရားကိုလိုချင်လို့ပြုတာလားမလိုချင်လို့ပြုတာလားလိုချင်လို့ပြုတာဒါနာကောင်းမှုပြုရင်ဒါနာကောင်းမှုရဲ့ကောင်းကျိုးကိုလူတိုင်းလူတိုင်းလိုချင်တယ်။ဒါဆိုရင်မိမိလိုချင်တဲ့အဲ့ဒီဒါနာရဲ့ကောင်းကျိုးတရားတွေရဖို့ရန်အတွက်ဘယ်လိုစည်းကမ်းနဲ့ဘယ်လိုမူပေါင်းနေနဲ့ kait အောင်လှူဒန်းမလဲ။သိဖို့မလိုအပ်ဘူးလား။သီလကောင်းမှုသောက်တည်ကျင့်သုံးမယ်။သီလကောင်းမှုသောက်တည်ကျင့်သုံးရင်ဟောဒီသီလရဲ့ကောင်းကျိုးတရားတွေရလိမ့်မယ်။သီလရဲ့ကောင်းကျိုးတရားတွေတကယ်ရစေနိုင်တဲ့ပြည့်ဝတဲ့သီလအကျိုးကိုရအောင်ဘယ်လိုမူရင်းစည်းကမ်းနေနဲ့ကျင့်သုံးမလဲရှိရမယ်ဟုတ်လားဒါဆိုရင်နောက်တစ်ခေတ်မြင့်လိုက်တဲ့အခါယုတ်တရားနာတရားကိုဝိပဿနာဘာဝနာတရားရှုမှတ်ပွားများကြမယ်ဆိုရင်ဟောဒီဘာဝနာကောင်းကျိုးဆိုတာကလူတိုင်းလူတိုင်းမျှော်လင့်နိုင်မယ်မိမိတို့မျောနေတဲ့အဲ့ဒီဘာဝနာကောင်းကျိုးတွေရဖို့ရန်အတွက်ရောဘာဝနာပွားတဲ့အခါမှာစီကံနေမူပေါင်းနေဆိုတာမရှိဘဲနဲ့ရနိုင်ပါမလားမရနိုင်ဘူးအဲ့ဒီဒါနသီလဘာဝနာဆိုတဲ့ကောင်းမှုများတဲ့ကဒီကနေ့ဟောရီ383လမ်းအထာဏမိသားစုကမြတ်စွာဘုရားရဲ့သာတော်သံဃာတော်ရှင်မြတ်တွေမြတ်စွာဘုရားရဲ့သာသနာထမ်းရွက်တော်မူကြတဲ့အခါမှာပရိယတိသာသနာချမ်းချမ်းသာသာနဲ့သာသနာပြုနိုင်ဖို့ရန်ပฏิပတ္တိသာသနာချမ်းချမ်းသာသာနဲ့သာသနာပြုနိုင်ဖို့ရန်နဲ့
ตะบะเลยตะเจ็งตะเจ็งโตตะนะโตสวนกองกองโกหลุรันโลตาตนาปิゅณีจะเดมามะละมามะละมานี่เดถ้าจองอาลุโลละกะธรรมะนี่เลยนี่ใดนี่ใดฐานะก้าวหมู่ปิゅณีมุล่ะปิゅပါရဲ့ဗျာအဲ့ဒီနေ့တိုင်းနေ့တိုင်းဌာနကောင်းမှုတွေကနေမှဒီကနေ့အထူးပြုပြီးတော့ပြုလိုက်တဲ့ကောင်းမှုကတပတ်လည်တရက်တည်း နာဂရောရှင်မြတ်ရဲ့တန်ခါကုန်ကြီးမှန်ပြီးတော့ဆွမ်းလေးတနှံ့နဲ့မလောင်းလို့ဘူးလားလောင်းပြပါတယ်ဗျာလောင်းလို့လေဟုတ်လားအာလုံသောရှင်သာရှင်သမီးတို့မြတ်စွာဘုရားရဲ့သာသနာမှာဘုရားရှင်စင်စေဧကံဖြစ်ခဲ့ကြတယ်ဘုရားလောင်းတော်သည်ဘုရားရှင်ကိုယ်တော်မြတ်ကြီးတို့သည်အလောင်းတော်ဘဝကာလတစ်ကြောင်လုံးမှာဒါနာကောင်းမှုပြုတိုင်းပြုတိုင်းမှာဟောဒီမူငါးချက်နဲ့ပြည့်စုံညီညွတ်ပါれ ငါဘုရားဟောလိုက်တဲ့မူငါးချက်ဆိုတာဘယ်လိုမူငါးချက်လဲနံပါတ်1သတ္တာယဒါနံဒိဋ္ဌိဖယားလောင်းနေဟာအလူဒါနပြုကြတယ်ဆိုရင်သတ္တာယယုံကြည်တဲ့သဒ္ဓါတရားနဲ့ပဲဒါနံအလူဒါနကောင်းမှုကိုဒေတိပေးလူတယ်ဖယားလောင်းသူတော်ကောင်းကြီးဒီဒါနကောင်းမှုပြုရင်နံပါတ် 1 မှတ်မယ် ယုံကြည်တဲ့သဒ္ဓါတရားနဲ့ပဲပြီးလူတယ်ဖိဒါယဘာနဲ့ပြီးလူလဲယုံကြည်တဲ့သဒ္ဓါတရားနဲ့ပါဗျာကဲဒုပရိသတ်ဒီနေရာမှာနော်ခွန်ပေးရလေးပေါ့နှိုင်းရှင်ကြီးဘုရားရှင်ကိုယ်တော်မြတ်ဖြစ်တော်မူလာမယ်ဘုရားလောင်းကြီးတို့သည်ဘဝသန္တရာမှာဒါနာကောင်းမှုတွေပြုတိုင်းပြုတိုင်းမှာတဲ့ဘုရားကိုယုံကြည်တဲ့တရားကိုယုံကြည်တဲ့သံဃာကိုယုံကြည်တယ်ငါပြုလိုက်တဲ့ဟောဒီကောင်းမှုကုသိုလ်
ဘုရားတန်တရာမနဲ့ပဲသူကလေးဘုံဘဝကိုငါရစီလိမ့်မယ်လို့ယရနာသုံးတန်နဲ့ကံကံရဲ့အကျိုးကိုပြတ်သားတဲ့ရှင်ကြီးတဲ့တရားတရားနဲ့ပဲပြီးလှူပါတယ်ဟုတ်လားဖယားလုံးတို့အလှူမှာအာနာလို့လှူတာမပါဘူးကြောက်လို့လှူတာမပါဘူးမျက်နာကတယောက်နဲ့တယောက်မကောင်းတော့လို့လှူတာမျိုးမပါဘူး ပရိသတ်စိုက်ပါလိအလူခံမှုရောက်လာလို့လှူတာမပါဘူးကဲဖယားနောင်တို့ရဲ့အလူမှာအဲ့ဒီမူးပေးပေါင်းနေအကုန်လုံးလွတ်မသွားဘူးလားလွတ်ပါတယ်ဗျာအာနာလို့လှူလိုက်တာဖယားနောင်ရဲ့လက်မှာပဲတော့မှမရှိပါဘူးကြောက်ရွံ့လို့လှူလိုက်တာဖယားနောင်ရဲ့လက်မှာပဲတော့မှမရှိပါဘူး ဤခွဲတန်းကြလို့မလူခြင်းလူခြင်းနဲ့လူလိုက်တာဖယားလောင်းရဲ့လက်မှာမရှိပါဘူး။ဒါမြတ်စွာဘုရားလောင်းရဲ့လက်မှာအဲ့ဒါတွေမရှိပေမဲ့ရှိလိုက်တာလေးတခုကတော့ဖယားတရားသံဃာယန္တာသုံးပါးနဲ့ကံကံရဲ့အကျိုးကိုပြက်ပြက်သားသားယုံကြည်ထားတဲ့တရားတရားကြတော့မရှိဘူးလား။ရှိပါတယ်ဗျာ။အေးဒီတော့ဒုပ္ပဒိသတ်နေတိုင်းနေတိုင်းအလူတခုတော့မလူဖြစ်ဘူးလား။ အဲ့ဒီအလူတွေပြန်ပြီးတော့သုံးသက်ကြည်စမ်းဟာဒီဘုရားလောင်းနေရှောင်ရှားကြတဲ့မကောင်းတဲ့အလူမျိုးတွေလှူမိသလားအာနာလို့လှူရတဲ့အလူတွေလှူမိသလားကြောက်လို့လှူရတဲ့အလူတွေလှူမိသလားမျက်နာမကင်းရမကင်းကြောင်းနေဖြစ်လို့လှူရတဲ့အလူတွေငါလှူမိသလားစဉ်းစားဖို့မကောင်းဘူးလားကောင်းပါရဲ့ဗျာလှူတော့လှူမနေဘူးလား လှူတတ်ရင်အကျိုးအများကြီးရသလောက်မလှူတတ်တဲ့အခါကျတော့လှူပြီးသားဟာအလကားသေးသေးရေသွန်ပုံစံမျိုးတော့ဖြစ်မသွားဘူးလားဖြစ်သွားပါတယ်ခင်ဗျာခဲဒီတော့ဒုပ္ပဒေသကိုယ်ကိုယ်ကိုစဉ်းစားအခုသံဃာဒါနဆွမ်းလောင်းတာနဲ့လောင်းတာပေါ့လေသံဃာဒါနဆွမ်းလောင်းတာမဟုတ်ဘဲနဲ့မိမိတခြားတခြားသောအလှူတွေဘာဆိုသင်္ကန်းကတိသင်္ကန်းဆွမ်းသင်္ကန်းကြောင်းစီပစ္စည်းတွေပါအကုန်လုံးလှူနေတဲ့အခါမှာ ပရိသတ်ရဲ့အမှန်တိုင်းပြောကြည့်အမြဲတမ်းအလှူတိုင်းကိုသုံးသက်ကြည့်တဲ့အခါယန္တာသုံးပါးနဲ့ကံကံရဲ့အကျိုးကိုပြတ်သားပြီးယုံကြည်တဲ့တရားတရားတစ်မျိုးတည်းနဲ့လှူတဲ့အလှူအကုန်လုံးဟောရတာကြောက်လို့လှူရတာမပါဘူးလားကြောက်လို့လှူရတာမပါဘူးလားမပါဘူးကျွန်တော်တို့တအေးကိုဘယ်တော့ကြတယ်ဗျို့ယုံကိုအချိန်မီလာပို့ပါဆိုရင်ပရိသတ်ရဲ့ပို့ပြီးတော့လှူသလားမလှူဘူးလား
လူနေတဲ့ဗဇက်မှာပြိဿရီတာတို့တာတို့မမင်းကြီးသားတွေလှုပ်လို့တို့အလှူဒါနတခုပြုပြတယ်တော့ကျမ်းမှာချမ်းသာပါစေလို့မေတ္တာပို့ပြီးတော့လှူသလားဒါမှမဟုတ်အမလီတော့တိဝပိတိဝတခါမိတခါလှူခန့်ခန့်နိုင်လွန်းတယ်လို့ပြောပြီးတော့လှူသလားကဲစဉ်းစားပြိဿလှူတော့မလူရဘူးလားလှူနေတဲ့လက်နဲ့လှူနေတဲ့ဗဇက်မှာပွားစီပွားစီပြောပြီးတော့လှူတာလား မန္တန်ပြောခြင်းနော်မလင်ကြီးဟုတ်လားဘာဖြစ်လို့လဲဆိုလေလိုက်ရင်တရားကဘာဆက်ဟောမှာမလို့ဘာလို့ဆိုတော့အမှန်ပြောမှအမောပြန်ပါဦးဟုတ်လားကဲပြိဿအဲ့ဒီအလှူမျိုးတွေရောလောကမှာမရှိဘူးလားရှိပါတယ်ဗျာဟုတ်ဦးစင်းကရန်တိုက်ပေးမလို့ပြောတာမဟုတ်ပါဘူးဥပပါလေးတစ်ခုပေါ့ကဲတအင်းကိုတရားကြတယ်မျိုးကျွန်တော်တို့ရက်ကွက်ကအင်းကြီးပေါင်းဘယ်လောက်ရှိတော့ဘယ်လောက်လှူရမှာဗေဒနာကိုအရောက်ဘ
ဒီကြောင့်ဘာလို့လှူရတော့မလဲဟိုမသိကြအောင်ဆောင်းနေလိုက်မယ်လို့နေရတဲ့တတ္တိရောရှိမလားမရှိဘူးဟောနေရတဲ့တတ္တိလည်းမရှိဘူးလှူလဲလှူရတော့မယ်လှူဘာပြီးဆိုမှတော့မလှူမဖြစ်လှူလို့လှူရမှာတော့အဲ့ဒီတည်းမှာတရားတရားလေးဆွတ်လိုက်ကိုယ့်အတွက်အကျိုးမရှိဘူးလားလှူလည်းပြည့်စည်ရပြီးရင်ပြန်တောင်းလို့ရလေလားမရပါဘူးနောက်မှတာပြိတ္တိ ဘုန်းကြီးလက်ထဲရောက်သွားတဲ့ပတ်စံကလားလက်ထဲရောက်တဲ့ပတ်စံကြက်တောက်တဲ့ရေလိုပဲဘယ်တော့မှပြန်မထွက်တော့ဟုတ်လားအဲ့တော့မိမိလက်ထဲကလည်းစွန့်လွတ်လိုက်ပါရဲ့ဆိုရင်လှူတာကပွတ်စီပွတ်စီကြောလှူနေရင်ကုတူရတဲ့အလှူဖြစ်ပါမလားဖြစ်ပါဘူးခင်ဗျာခင်ဗျာလုံးလုံးမှာအဲ့ဒီလိုမျိုးကြောက်လို့လှူရတဲ့အလှူပဲတော့မှမလုပ်ဘူးဟုတ်လားတခါတခါကျတော့ပြိတ္တိအာနာလို့လှူရတဲ့အလှူရောမရှိဘူး
macam aju go ayam biu lula la, puni ala lo lula la. Hello, bel la la, la thalai jalan puni ada okey mazau la. Berita okey doai, okey ada jauh jauh melulu, mana? Di mana tadi dia hodu bahaya, tangga tadi mama bahaya tu, ha tangga kau ni jauh biru, mendarip bo biru, luka ya ma. Dua lembah ana lo lula tu, gula lembah ana lo lula, dua lembah mampir, gula lembah mampir, mana? Tuh berita si jalan kado, la thah berdua doai. Puni yang mana, mana? Hello, ana lo lula lula, lupa dia. Tapi kalau jauh lo lule akal le, dekha si dah bare. Anak lo luya le akal le, dekha si dah bare. Dekha ma alu lo ni le bogo le gam ya na na ni le akal. Ma itu no, sono adanya. Nau dapat jaya, wadara lo ni mau do panguya ni ni bi. Pekalanya tu, doja bohini dia, meda mabu bene tuwa, bene lo mule, sebab, eh? Kekai era tu ni. Ngadulé makau dah bau he, lulai bau mesro, lulé ga beri day, tangga go jiman lulala, makau dah lulu lulala. Sebabno, alu dekuas, luda bo meluula, luda bo lulé, adi jazun dekuas ro beri day, lulai bisore ga, analo lulu, cawlo lulu, makau dah lulu, mianna analo lulu. Iku nana, beroma mianna amange makamu. Hubaga nasi lina no cawi da. Dua le tuh cekai ma poso le beri day. Abjai esen lula yo masih mula. Hello, ben lulu tijara garo. Tua madua mula. Tua dua le. Beri day senda. Ini tua dua le muiha. Tiya, tatau, tadau, tadi. Okay. Beri day alagaya de paisa hoi. Nibu masjau, moya masjau, ayat nebe masjau. Hari mana naya mara amaya de adua jau naya ya cha adi tua biru syabui de tayau. Kau ye kana kau ye kau, atta cuit tu yang biru syalade muijiri. Berita lulai de aluha tiyali me pibazi tambo mesiru lah. Tiyal datang datang tadi berita kau lulai de aluliha lubi tambo si de acium ya de aluli soye pidi pibu magamu. Ini lo mau mana guna gak jodoh lo wasi ne amali mabil le macam budo tuh ini beri salah bu membeli budo keswa yok bilai san so bila ni le jodoh ni wasi ne lulai bila kau ni de acul le amiabu dah jam ni dah ini nabi masari ini dah tu pasjau ye nabi caya gula me pasjau luya
ဟုတ်လားခွေရန်ကြလို့လူလူကြောက်လို့ပဲလူလူအာနာလို့ပဲလူလူမျက်နာနာလို့ပဲလူလူမကောင်းတဲ့လို့လူလူလူပဲအလူပဲပေါ်လာပါစေအလူတခုမိမိရဲ့လက်ထဲမှာပြုရတော့မယ်လို့စိတ်ထဲမှာဝမ်းမြောက်ဝမ်းသာခံစားပြီးရင်ဖရာကုန်တရားကုန်သံဃာကုန်အာယုံပြုပြီးတော့လှူလိုက်ပါဖရာတရားသံဃာရဲ့နာမြတ်ဆုံးမရဲ့ကောင်းကျိုးကိုငါပြန်ရနိုင်တယ်ဘဝသံသရာမှာလည်းကောင်းကျိုးကိုငါပြန်ရနိုင်တယ်ဘဝသံသရာမှာလည်းကောင်းကျိုးကိုငါပြန်ရနိုင်တယ်ဒါကြောင့်ယရဏသုံးပါးနဲ့ကံကံအကျိုးကိုပြက်ပြက်သားသားယုံကြည်မှုထားပြီးတော့တရားတထောင်တထောင်တသိန်းတသန်းငွေသင်္ချာခဏန်းကိုကြိုက်တယ်လို့ရီမှန်းပြီးတော့လှူစမ်းမှာပရိသတ်အဲ့ဒါဆိုရင်ဘသူနဲ့တူဘသူနဲ့တူသွားတယ်ဖယားလောင်းနဲ့တူသွားတယ်ခဲ့ပြိဿယဖယားလောင်းဘက်ကိုလိုက်မလားမကျင်တဲ့ဘက်တဲ့ကိုလိုက်မလားဖယားလောင်းကိုလိုက်ပါဗျာဒီပါတယ်ဒါဖယားလောင်းမျက်နှာကြီးပဲဟုတ်လားဟမ်အဲ့တော့ပြိဿယဖယားလောင်းသူတော်ကောင်းကြီးတို့ရဲ့မူငါးချက်ထဲမှာအလူဒါနကိုပြုရင်နံပါတ်၁ယုံကြည်မှုကရတရားနဲ့ပြီးလူတယ်ဆိုတော့ဒီကရှိဒုဒကရမပေါင်းသူတော်ကောင်းကြီးဟောဒီဝါရွင်ဝါဘဆွမ်းလောင်းတဲ့အချိန်ကစမိမိအိမ်မှာနေစဉ်လှူနေတဲ့အလူတွေအကုန်လုံးမှာသဒ္ဓါတရားနဲ့လှူမလားကျန်တဲ့အကြောင်းတွေနဲ့လှူမလားသဒ္ဓါတရားနဲ့လှူသိကြတာကတော့ဘသူရသွားတယ်ဘုန်းကြီးရပါအေးသိကြတာကတော့ဘုန်းကြီးရသွားတယ်ဘုန်းကြီးရသွားတဲ့ဘုန်းကြီးကသူ့သီလစင်ကြယ်ရင်သူ့ okay ပြဿနာမရှိဘူးသူ့သီလမစင်ကြယ်ရင်သူခံရလိမ့်မယ်ဘုန်းကြီးသွားပြီးတော့နောက်ကျောင်းနေမရှင်းတာတွေပြန်တွေးနေကိုအလူကလှူပြီးရအောင်ပြိတ္တရေကုသိုလ်ပြတ်သွားတာမရှိဘူးလားပြတ်သွားတယ်ဒီခါလေးရေရေရောနဲ့လှူလှူတယ်နင်တို့လှူတယ်အေးပြောရမှတော့မကောင်းဘူးအဲ့ဒီဘုန်းကြီးရောအစာပြီးအိတ်နေတာပြီးတော့နှလုံးထိုးနေတယ်ဘောလုံးမွှဲလောင်းနေတယ်လို့သွားပြောလိုက်တဲ့ကဟုတ်လားအမလီဒုမာတော်လူလေးရတာအဲ့လိုမှစီမလှူပါဘူးဟဲ့ဆိုတော့ကဲလှူပြီးသားကရသေးရဲ့လားမရပါဘူးမိအိတ်တစ်ခါမနာဘူးလားအဲပြိတ္တဘယ်တော့မှမဖြစ်သေးနဲ့ယုံကြည်မှုတရားတရားတစ်ခုပြတ်ပြတ်သားသားထားဟေးအလူခံတဲ့ပုံကိုယ်ထဲမှာအလူခံတစ်ချိန်လေးခွေးတောင်ပါတဲ့အတွက်ခွေးကိုယ်တော်စေတနာသုံးနံပြက်ပြက်သားသားလူရင်အကျိုးတစ်ခုတော့ရတဲ့အတွက်ကြောင့်ဖះသားတော်တန်ဃာတော်အရှင်မြတ်ဒီသူတို့ဘာသာသူတို့သီလပြည့်စုံပြည့်စုံမပြည့်စုံမပြည့်စုံတန်ဃာကိုရီမှန်းပြီးတော့ငါလှူဒန်းလိုက်မယ်လို့ပြိတ္တရဲ့အကြောင်းနဲ့အကျိုးတွေအကုန်ခွာပြီးတော့ပြက်သားတဲ့သရာတရားနဲ့လှူရင်တန်ဖိုးမရဘူးလားရတယ်ဟုတ်လားပရိသတ်ရဲ့မြတ်စွာဘုရားသာသနာတော်မြတ်ကြီးကလည်းတန်တန်ရှင်းရှင်းနဲ့တည်တနေတဲ့နိုင်ငံထေဇင်ဝါလိုက်ထေရဝါဒသာသနာကြီးအတိုင်းတည်ရှိလာတဲ့ပရိယတ်ဒီစာပေပိဋကသုံးပုံဤကေ၅ရက်ဓမ္မခန္ဓာ7400ကိုသင်ကြားပို့ချနေတဲ့သာသင်သာသံဃာတော်မြောင်မြတ်စွာရှိမယ်ပฏิပတ်ဒီအကျင့်သာသနာကိုလက်တွေ့ကျင့်ကြံနေတော်မူကြတဲ့ပฏิပတ်ဒီဝန်ဆောင်သံဃာတော်အရှင်မြတ်တွေရှိမယ်ဘယ်လိုအာယုံဘယ်လိုခုံကိုပဲပြုစမ်းပါစေဟောဒီမြန်မာနိုင်ငံမှာတော့အာယုံပြုလို့ကောင်းတဲ့နိုင်ငံဘယ်မှမရှိပါဘူးဟုတ်လားဒါကြောင့်ကိုယ့်ရဲ့တရားတစ်ထောင်တစ်သောင်းတစ်သိန်းစတဲ့ဟောဒီငွေကြီးလေးတွေကိုစွန့်လွတ်တော့မယ်ဆိုရင်ဖရာကုံတရားကုံသံဃာကုံယန္တာသုံးပါးရဲ့ခုံနဲ့ကံနဲ့ကံရဲ့အကျိုးကိုပြက်ပြက်သားသားသဒ္ဓါတရားနဲ့လှူဒန်းလိုက်ရင်အလုံးတို့ဓမ္မဆွေတော်မျိုးတော်တွေဒီဒါနရဲ့ကောင်းကျိုးဟာဘယ်တော့မှမလွတ်တော့ဘူးရကိုရလိမ့်မယ်ဟုတ်လားပြီးတော့ဒီနေရာမှာသာဒကာလေးတစ်ခုခိုင်မာသွားအောင်ထုတ်ပြမယ်အနာတပင်တတိကြီးဆိုရင်တို့ပြိဿမသိဘူးလားသိပါပါဘယ်ရက်ွက်သားလဲ23လန်းသားဟုတ်တယ်ဟုတ်လားခါချတယ်လဲဘာဖြစ်လဲ23လန်းသားဘယ်သူမှညင်းလို့မရဟုတ်လား24လန်းလဲသူတို့24လန်းသားဆိုပြီးတာ24လန်းသားဖြစ်တော့ဟုတ်လားမြမလူမျိုးကထင်ရှားလာရင်အမျိုးသက်ရတာရတာမရှိဘူးလားရဝတ္တလောက်ဆိုမစင်စားဘူးမာယကလောက်မစင်စားဘူးနည်းနည်းအပွင့်တွေပါလေမြားလားဘိုးချုပ်ကြီးတွေပါဖြစ်လာရင်အဲ့ဒါသူရက်ွက်သားပေါ့အမလီလမ်းထဲမှာသူနဲ့အတူတူဟိုဘက်တစ်ဘက်နေခဲ့တာဟုတ်လားမလီအဲ့ကြတော့ဆွေမျိုးတွေဆက်လို့ကောင်းလိုက်တာဟုတ်လားအခုလည်းပဲအနာတပင်ပဲရက်ွက်သားလည်းရှိရက်ွက်23လမ်းတော့အောက်မဟုတ်ဘူးအလဲမဟုတ်ဘူးအထက်ဟုတ်လားအထက်လမ်းသာဟုတ်လားအနာတပင်ကြီးကလေတနေ့မြတ်စွာဘုရားကြောင်းရောက်သွားတဲ့အခါမြတ်စွာဘုရားကအနာတပင်တထေးကြီးကိုမေးတယ်တကားတော့အလူဒါနတွေပြုရတာတကားတော့စိတ်လက်ချမ်းမြေ့မှုရှိရလားဆိုတော့
အဲ့ဒီအချိန်မှာအနာတပင်ကလည်းလှူရင်းလှူရင်းနဲ့စီးပွားတွေရုပ်ရော့လာတဲ့အခါမှာအလူကံပုဂ္ဂိုလ်ကတူတူလာတယ်လူကလည်းအင်းအားကတဖြည်းဖြည်းချိလာတဲ့အခါမှာအကောင်းစားဝတ်သားဟင်းနဲ့တစ်ခါတည်းထောက်ပတ်ထမင်းလှူနေတဲ့ဘဝကနေသကွဲထမင်းသာသာပုံရည်ရင်ဟင်းမျိုးကိုလှူနေရတော့အနာတပင်ခင်ဗျာလှူတာလှူရတယ်မချမ်းမြေဘူးအိုးကြည်စားငါအလိုမောခံတော်မူကြတဲ့သံဃာတော်ရှင်မြတ်တွေလူခံတွေ ကျန်တဲ့နေစွမ်းနေဖုံမင်းနေရတယ်ဟင်ကောင်းတာတွေလွဲပြီးတော့ပုံရည်ရင်းကိုဖုံမင်းနေရတယ်ဒီကံစားရသူ့ရင်ထဲမှာကိန်းနေတော့မြတ်စွာဘုရားမေးတဲ့အခါမှန်ပါဗျာအလူကံသံဃာတော်အလူကံပုဂ္ဂိုလ်မြောင်များစွာကလည်းနေစဉ်နေအများတူပွားလို့လာနေကြပါပဲတပည့်တော်ရဲ့စီးပွားဥစ္စာကလည်းအင်အားချိနေလို့လာတဲ့အခါခိုးစင်ကတပည့်တော် တလေးသွားပြန်နေတဲ့ဝတ်သားလို့ဟင်းမျိုးတွေနဲ့ထောပတ်ထမင်းမျိုးတွေကိုလှူဒါန်းနိုင်ပေမဲ့ဒီကနေ့အချိန်အလူကံနဲ့လူဝဲလိုက်ဖက်နိုင်အောင်မနေအင်အားယုံနေရတဲ့အတွက်ကြောင့်သကွဲထမင်းပုံရည်ရင်ဟင်းကိုသာတပည့်တော်လှူဒါန်းလို့နေရပါတယ်။ဒါကြောင့်တပည့်တော်ရဲ့လှူဝဲပြီးညံ့တဲ့အတွက်တပည့်တော်မချမ်းမြေဘူးဗျာ။ပြိတ္တရေဘာတဲ့လဲ။ချမ်းမြေပါ။ဘာဖြစ်လို့မချမ်းမြေတာလဲ။ သူဝဲဝတ္ထုတွေညံ့တော့ကဲတို့ပြိဿဟိုကျက်စီသမင်းတို့ထောပတ်သမင်းတို့ဝတ်သားဟင်းကျက်သားဟင်းတို့ ਨੇ လှူရတာ ਨੇ ငပိရင် ਨੇ တို့ရာ ਨੇ လှူရတာဘုရားကိုဝမ်းသာတယ်မလီဝမ်းသာလိုက်တာဟုတ်လားပြိဿအဲ့ဒီလိုပဲလေပုသူဇင်သဘာဝကောင်းကောင်းစားခြင်းသလိုကောင်းကောင်းရောမလူခြင်းဘူးလားအလူခံတဲ့ဘုန်းကြီးအောင်ပြိဿကြီးကောင်းတာကြိုက်မလားမကောင်းတာကြိုက်မလားအမလီသိကြလိုက်တဲ့စကား ဟုတ်လားဟမ်ဘုန်းကြီးဆိုတာမျိုးကပြိဿကိုယ်တိုင်ကအလုံးမလို့တာကောင်းတာနဲ့မကောင်းတာပါကြိုက်တယ်ကောင်းတာကြိုက်တယ်ဒါပေမဲ့ဘာလှူလို့ဘုန်းကြီးဆိုတာသာဓုတော်မခေါ်ဘူးလားခေါ်တယ်နော်ပြိဿမှတ်နေတာဟုတ်လားဘုရားဆရာတော်ကြီးတပါးကလေသူ့ကိုဆုံးသွားတယ်ဖုံဖုံဘုရားဖုံဖုံကြိုက်တယ်လေကြက်သားပေါင်းဟင်းလေးပါဗျာအေးကောင်းတယ်ကောင်းတယ်သာဓုသာဓုသာဓုမလီအလူရှင်နဲ့ဝမ်းနေသာဥချသွား ဖုံဖုံဗျာဒီနေ့တော့ဖုံဖုံကြိုက်တယ်လေဝတ်သားပေါင်းဟင်းလေးပါဗျာအေးကောင်းတယ်ကောင်းတယ်သာဓုသာဓုသာဓုမလီအလူရှင်နဲ့ဝမ်းမြောက်သွားဒီနာနေတဲ့ကိုရင်လေးနဲ့ဦးစင်းညာလေမလီတို့ဆရာတော်ကြက်ပေါင်းကြိုက်တော့ကြက်သားဟင်းလာလူတယ်ဝတ်ပေါင်းကြိုက်တော့ဝတ်သားဟင်းလာလူတို့လည်းကတ်တီးရအလုတ်ဖြစ်တယ်ဟုတ်လားပျော်လို့ကောင်းလို့ရှိနေတယ်တနေ့ကျတော့ဆင်းရဲတယ်ဖုံဖုံဗျာတပည့်တော်တ
ကျွန်တော်ကြီးတွေတော့အရင်လက်ကြွားတော့ခွင်းလေးတဲ့ဆရာတော်ဘာလို့ငပိကောင်းနေလို့သွားပြောတာလဲဟိုမှာအတည့်ရွက်လုံးကငပိလေးလားဘယ်နဲ့လုံးမလဲဆရာခက်တာပဲကွာငါလဲကောင်းနေတာပြောတာငါကောင်းနေပြောတာငါတိတယ်ကွာမင်းတို့မသိဘူးအဲ့ဒါဆရာတော်ဘာလို့သွားပြောတာလဲမဟုတ်ဘူးကွာဝတ်သားတို့ကြက်သားတို့ကောင်းနေဆိုတော့ငါလဲစိတ်ပါလက်ပါတကယ်ကောင်းနေပြောတာငပိကောင်းနေဆိုတော့ငါယင်နေကောင်းတာငါတိတယ်စင်ကြ
အခုလည်းပြိတ္တိုင်ငပိတို့စရာလူလို့ချင်းဘုန်းကြီးတွေပါကောင်းတယ်မှတ်ထားတတ်တလုံးမှတ်ထားဟာလားဟမ်ဘဇွန်တို့တို့ဝတ်သားချက်သားလို့ဆိုရင်ဘာပြောမလဲဖေထေကောင်းတာလေရှင်နေဟာဟုတ်လားအဟောဒီအာကလောင်ထင်းကိုကောင်းတာဟမ်ဒါကြောင့်ပြိတ္တိုင်အနာတဘိန်တတိကြီးကသူ့လူရတဲ့ဆွမ်းနေဆွမ်းနေညံပြင်းတဲ့အခါစိတ်မကောင်းတဲ့ကြောင့်ဘုရားရှောင်းတော့မြတ်စွာဘုရားအားပေးတဲ့ဇာကားလေးတစ်ခေါက် တို့ပြည်တဲ့အာယုံပြုကြည့်နာတဘိန်တတိကြီးတဲ့တက္ကရောတတိကြီးသည်မြတ်စွာဘုရားရဲ့သာသနာတွင်မှာတကယ့်သာသနာတောင်ကြည်ပြွန်စွာထမ်းဆောင်တော်မူနေကြတဲ့သံဃာတော်အရှင်မြတ်တွေကိုသံဃာဂုံကိုယိမ်းမှန်းပြီးတော့နေတိုင်းနေတိုင်းလူရနေတာဖြစ်ပါတယ်တက္ကရောတဲ့သာသနာဘုံမှာသာသနာတောင်ကိုကြည်ပြွန်စွာထမ်းဆောင်နေတော်မူကြတဲ့သံဃာဂုံကိုယိမ်းမှန်းလို့ တခါတော့ရဲ့အလိုကနေစေနေတိုင်းသကွဲတမင်းပုံရည်ရင်ကျမ်းတန်တဲ့အလိုတွေဖြစ်ခြင်းသလောက်ဖြစ်ပါစေတကယ်တမ်းကြတော့လူပွဲဝတ္ထုကောင်းတာမကောင်းတာနူးညံ့တာကြမ်းတမ်းတာပဒါနာမဟုတ်ပါဘူးတခါတော့တတိမင်းရဲ့လူတိုင်းတဲ့လူဒါနာသည်ဖရာတရားသံဃာရဲ့နာမည်သုံးပါးနဲ့ကံကံရဲ့အကျိုးကိုတကယ်ပြတ်သားစွာယုံကြည်ပြီးတော့သံဃာဂုံကိုယိမ်းမှန်းလို့လူတိုင်းရဲ့ အကျိုးတရားကတော့နူးညံ့သိမ်မွေ့လာပါတယ်ပြိတ္တရေလူဝဲပစ္စည်းကဗဒါနာလားယုံကြည်မှုတရားတရားကဗဒါနာလားယုံကြည်မှုတရားဟုတ်လားဒါကတော့
ตานนาเวกาละอลุเนตานนาบะกาละอลุเยอจูวิกวาชะบงโกเลตะกาโรนาจาจีญูจีบาอองตะกาโรเนงาพะยาศีโกโรเมอะลองโนบวะเวลามะปุญนาจีโซเรบวะโกยะเซนกาละดงาอะยันลีเมนายะศีเมนามาลายอกจาเนอลุกันปอกโกรีโกคนะเนคนะละคนะยะไตไตเน นี่เต็มมาเป็ดอลูฐานะก้าวหมู่ฤดูแก่บาเดอลูฤดูบลาจาจาปิゅแก่คนเนี่ยคนละคนเนี่ยตลอดเวลามาปุญนาฤดูแก่กาลโกจี้ไล่ดอตาธนาบะกาลเนี่ยพระญาติตาธนาดวินเนี่ยก็อลูไม่หุบผู้เลยปริไตบาอลูขึ้นตัวเนี่ยตาธนาบะอลูสรอกตีละสิ้นเจบามา ตังค์ก็อสิทธิ์ดิชาลุยามามาไม่เอาหรอกเลยแต่บะลองวันเดียวบ่กองอะกูโดดมาสวยรอမျိုးတော်ดิตาธนาอสิทธิ์เนี่ยตื่จုံมณีกูล่ะตังค์อสิทธิ์เนี่ยตื่จုံมณีกูล่ะตื่จုံนี่ดิถ้าจังเสนอเมียพญาก็อนาตะเวนตะทีจีโกอาเปิดะมุไลตากะตะกาโรอนาตะเวนเนี่ยงาพญาศีโกรอเมียเวลามะปุญนาจีဖြစ်เส ကာလာတုံးကခொနှစ်နှစ်ခொနှစ်လခொနှစ်ရလူရန်ငယ်တော်လဲသာသနာဘဘုဂ္ဂိုလ်တွေကိုလူရန်ငယ်တဲ့အလူဒါနဖြစ်တဲ့အတွက်ကြောင့်ယခုအချိန်ငါဘုရားရဲ့သာသနာထွန်းကားနေတဲ့ကာလမျိုးမှာသောတာပန်တစ်ပါးကိုဆွမ်းတနက်လူရတဲ့ကောင်းကျိုးနဲ့ရှင်ကြီးရင်သာသနာဘကာလမှာလူလိုက်တဲ့အဲ့ဒီခொနှစ်နှစ်ခொနှစ်လခொနှစ်ရလူခဲ့တဲ့အလူဒါနသည်သောတာပန်ဆွမ်းတနက်လောက်တန်ဖို့မကြည့်ပါဘူး ကဲပြိတ္တိခொနှစ်နှစ်ခொနှစ်လခொနှစ်ရသာသနာဘပုဂ္ဂိုလ်တွေကိုလှူခဲ့တဲ့အလှူကြီးဟာသာသနာရင်းကသောတာပန်ဂုံကြီးရှိတော်မူတဲ့တန်ဃာတစ်ပါးကိုဆွတ်တက်နဲ့လှူရတဲ့ကောင်းကျိုးနဲ့ရှင်လိုက်တော့ဘယ်ကမြန်လဲအေးဒါကြောင့်အာလောသောဒုဒ္ဓမဆွေတော်မျိုးတော်ဒီအမငင်ကြပါနဲ့မြတ်စွာဘုရားရဲ့သာသနာ2009ပြန်တော်လည်းပဲထေရဝါဒအစဉ်အဆက်အတိုင်းပါပဲတပုတ်ကလေးမှဘူရာလိုရာမရှိဘဲနဲ့တည်တံခိုင်မြဲနေတယ်ပရိယတ်တိဝန်ဆောင်သံဃာတော်အရှင်မြတ်တွေမြောင်များစွာထွန်းကားနေတယ်ပတိပတ်တိဝန်ဆောင်သံဃာတော်အရှင်မြတ်တွေမြောင်များစွာထွန်းကားနေတယ်ဒီသံဃာတော်အရှင်မြတ်တွေစာရင်းများများကြီးကျက်နိုင်ဖို့ရန်တရားဓမ္မတွေများများကြီးအားထုတ်နိုင်ဖို့ရန် မိမိတို့နေစဉ်လောင်းနေတဲ့ဆွမ်းရင်တစ်ခွန်ဆွမ်းလေးတစ်ဆုပ်အထူးအဖြင့်လှူလန်းလိုက်တဲ့ဟောဒီလိုအကျဉ်းမြောင်များစွာလှူလာတဲ့ဆွမ်းဒါနကောင်းမှုတွေသည်သာသနာတွင်အလှူဆိုတော့တန်တဲ့တကြိမ်လေးလှူရရင်တော့အကျိုးဟာတန်ဖို့ဖြစ်လို့ရပါမလားအဲဒီကနေမြတ်စွာဘုရားမြင့်သွားလိုက်တာသောတာပန်အပါတရားကိုလှူရတဲ့ဆွမ်းတနတ်ထက် တဂရဂံပုဂ္ဂိုလ်အပါတရားကိုလှူရတဲ့ဆွမ်းတနတ်ထက်အနာဂံပုဂ္ဂိုလ်တပါးကိုလှူရတဲ့ဆွမ်းတနတ်အနာဂံပုဂ္ဂိုလ်တရားကိုလှူရတဲ့ဆွမ်းတနတ်ကောင်းကျိုးတဲ့ယဟနာပုဂ္ဂိုလ်တပါးကိုလှူရတဲ့ဆွမ်းတနတ်တရားတစ္ဆတရားတစ္ဆနဲ့ကွာမသွားဘူးလားကွာမသွားပါဘူးယဟနာပုဂ္ဂိုလ်အပါတရားကိုလှူရတဲ့ဆွမ်းတနတ်ထက် ပြည့်စေကဗုဒ္ဓတဘာအပါတရားကိုလှူရတဲ့ဆွမ်းတနတ်ရဲ့ကောင်းကျိုးတဲ့ငါဘုရားရှင်ကိုယ်တော်မြတ်တို့သစ္စာ၄ရတက်အသိမြင်တဲ့ဘုရားရှင်ကိုတန်တန်လေးလှူရတဲ့ဆွမ်းတနတ်ကပို့ပြီးတော့အကျိုးများပါတယ်ပြိတ္တိပြည့်စေကဗုဒ္ဓအပါတရားနဲ့ယက်စွာဘုရားကိုလှူရတဲ့ဆွမ်းတနတ်တော်မှာကွာမသွားဘူးလားကွာပါတယ်အခုကြတော့ပြိတ္တိဘယ်အကျိုးကအမြင့်ဆုံးဖြစ်သွားလဲ ယက်သွားဘုရားအအောင်ဘယ်တော့ကောင်းလဲဖခင်မိနဲ့နောက်ဆုံးစကားလေးငါဘုရားရှင်ကိုတော့မြတ်ကိုလှူရန်ရတဲ့ဟောဒီဆွမ်းတနတ်ထံငါဘုရားနဲ့တကွာနောက်ပါသံဃာကိုအားလုံးကိုရီမှန်းပြီးတော့ဆွမ်းလေးတနတ်လှူရန်လိုက်မယ်ဆိုရင်အဲ့ဒီမင်းတို့ရဲ့အလူကအမျက်ဆုံးဆွမ်းအလူဖြစ်သွားပါပြီဖခင်ငါကိုလှူရတဲ့ဆွမ်းကအမျက်ဆုံးလို့မိငဲ့တာလား ငါဘုရားနဲ့ဒွန်တွဲပြီးတော့တန်ဃာကိုပါလှူတဲ့ဆွမ်းကယက်တယ်လို့မမိငယ်ဘူးလားမိငယ်ပါဘူးခင်ဗျာအေးဒါကြောင့်အရင်လေးမျက်နာကကြွလာတဲ့တန်ဃာတော်အရှင်မြတ်ကြီးရီမှန်းပြီးတော့အခုလိုအကျဉ်းချင်းလှူဒန်းရတဲ့ဆွမ်းရဲ့ကောင်းကျိုးတရားဟာ
ထိုတရားဓမ္မပေါင်းသူတော်ကောင်းနေစောစောကပြောတဲ့မူတစ်ချက်သဒ္ဓတရားလေးဆွတ်ပြီးတော့လှူလိုက်ရင်တန်ဖို့ကြီးတဲ့ကြီးမသွားဘူးလားကြီးသွားတယ်ဒါကြောင့်သဒ္ဓရယဒါနံတိတိဖရာတရားသံဃာယနာမြတ်ဆုံးမနဲ့ကံကံအကျိုးကိုယုံကြည်ပြသစွာဖြင့်ဒါနံအလိုဒါနာကိုတည်တည်သူတော်ပြီးပြီးကြီးပြူစွာပြီးလူကြပါဘေကုန်၏ဒါကြောင့် နံပါတ်1မူသည်သဒ္ဓတရားနှင့်ပြည့်စုံခြင်းကိုယ့်ရဲ့အလှူတွေမှာပြိဋ္ဌာန်ဒီနောက်ဆိုရင်ထဲ့လို့ရမသွားဘူးလားရပါပါဘုရားဘုရားနောက်သူတော်ကောင်းနေသည်သဒ္ဓတရားနှင့်လူကြသလိုပါပဲနံပါတ်1စီကံလေးကပါပါလာနေဆိုရင်သဒ္ဓါယဒါနံတိတိပြီးတော့တက္ကိစ္ဆဒါနံတိတိတက္ကိစ္ဆဒါနအလှူနာခံရတဲ့သံဃာတော်အရှင်မြတ်တွေကိုလည်းယူသေးတယ် နောက်လူနေတဲ့ဆွမ်းနေဆွမ်းနေခဲ့ဝယ်ဘောတင်နေကိုလည်းယိုယိုသေးသေးတတ်တရရချက်ပြုတ်ပြင်ဆင်ပြီးမှလှူရမ်းပါတယ်ဘယ်အရာကိုမှဖြစ်တယ်လို့အနေထားနဲ့မလှူဘူးတဲ့ဘုရားအောင်သူတော်ကောင်းတို့ရဲ့ဒုတိယမူပြိဿနေတိုင်းနေတိုင်းအလှူလုံးမနေဘူးလားနေတိုင်းနေတိုင်းအလှူလုံးနေတဲ့မိမိရဲ့လက်မှာနံပါတ်1အလှူခံပုဂ္ဂိုလ်ကိုယိုသေးဖို့မလိုအပ်ဘူးလား နံပါတ်1လှူဝဲဝတ္ထုပစ္စည်းရဲ့ပေါ်မှာတန်ရှင်းတက်ရအောင်ယိုယိုသေးသေးပေးလှူဖို့မလိုအပ်ဘူးလားလှူပါဘူးဒါကြောင့်လှူဝဲဝတ္ထုနဲ့အလှူခံပုဂ္ဂိုလ်ကိုယိုယိုသေးသေးပေးလှူတဲ့အလှူသည်ဘုသူ့ရဲ့အလှူလေဘုရားအောင်တို့ရဲ့အလှူဒီတော့အာလောကဒုရဂရမဘောင်းသူတော်ကောင်းနေမြတ်စွာဘုရားရဲ့အဆုံးအမကိုခံယူနေကြတဲ့သူတော်ကောင်းတွေပိသဆွာ ရက်သောဘုရားရဲ့သာသနာမှာအလှူဒါနတွေပြုလုပ်တိုင်းနဲ့အလှူခံပုဂ္ဂိုလ်ကိုလည်းယူသေးကြပါလူဝင်ဝတ္ထုပစ္စည်းကိုလည်းယူသေးကြပါကိုယ်အိမ်မှာအလှူလုပ်တဲ့အခါကျတော့ယူသေးသလားမယူသေးဘူးလားယူသေးပါဘူးယူသေးတယ်ယူသေးတာကတော့ကျွတ်တို့ဘုရားဘာသာတော့ဃာရဝနိဝါဒရှိတာဘယ်ဘာသာမှမရှိပါဘူးဟုတ်လားသို့တော်ပြိဿရေအံ့ဩစရာကောင်းတာတခါတခါကျရင်ကျွတ်တို့ဘုရားဘာသာတွေကလေ အကြောင်းအကျိုးနဲ့သိတယ်အိမ်မှာအလှလုံးတဲ့အခါကျတော့ထက်ထက်မြက်မြက်ရှိပြီးတော့အများကောင်းမှုပေါင်းစုတဲ့အလှကြရင်နည်းနည်းလေးရော့တိရော့ရဲမရှိဘူးလားရှိပါဘူးအလှခံပုဂ္ဂိုလ်ကြွလာတယ်ထေကြီးဝါကြီးသတ်တော်ရှိစေဝါတော်60သတ်တော်80ဝါတော်90သတ်တော်60ဝါတော်40အဲ့ဒီလိုကြီးမြတ်တဲ့မထေမြတ်ကြီးတွေရောမပါဘူးလားပါပါတယ်ဗျာဒါဆိုရင်တဖြည်းဖြည်းနှိမ့်ချလိုက်တဲ့အခါ သက်တော်၄၀ဝါတော်၂၀သက်တော်၃၀ဝါတော်၁၀ဝါသက်တော်၂၅ဝါတော်၅ဝါဆိုတဲ့ကိုရောအငဲအလက်ကလေးတွေရောပြိဿမပါဘူးလားပါပါတယ်ဗျာဒါဆိုရင်နှိမ့်ကြည့်လိုက်တဲ့အခါအသာအဖြင့်၃၃၄၅၆၈ကို၃၂အရွယ်လေးတွေရောမပါဘူးလားပါပါတယ်ဗျာပါတယ်အလူကံကြီးကြွလာတဲ့အခါမှာ မထေကြီးတွေတန်းစီပြီးတော့အင်္ဂလိပ်တန်ပတ်တိနဲ့ကြွလာတဲ့အချိန်တို့တရားတော်မတွေရဲ့ဖနက်တွေချွတ်ခိုင်းစရာလိုသလားလက်တွေသိမ်မွေခိုင်းစရာလိုသလားဟဲ့ဆရာတော်လေးကြွလာပြီလောင်းရင်လောင်းရင်လောင်းရင်တော့ဟောပြိဿရေတပြေးပြေးနဲ့နှိမ့်ချလိုက်လို့ကိုရင်လေးတွေပိစုတ်ပိစုတ်လေးတွေရောမပါဘူးလားပါပါဗျာပိစုတ်ပိစုတ်ဆိုနှိမ့်ချပြောတာမဟုတ်တော့သင်္ကန်းကောင်းကောင်းဟုတ်စရာမရှိလို့မိုးကလည်းတ
ကြတော့ရောပြိတ္တစောစောကလက်နဲ့စောစောကစိတ်ထက်စောစောကမျက်နှာတွေအမှန်တမ်းပြောအကုန်ပါရဲ့ဟဲကြည့်ပုံဟဲညီတိညီပန်တိတွေဟဲဘယ်လိုလဲမသိပါဘူးအစ်ကိုဟုတ်လားမသိပါဘူးဆိုပြိတ္တအမှန်တမ်းပြောကြည့်ပြောလားမပြောလားပြောတယ်ဟုတ်လားပြောရင်လည်းပြောပြတော်ရန်လည်းမပြောနဲ့ဟုတ်လားဗမောဇာတော်ကြီးအကြောင်းကြားဘူးတယ်မို့လား ဗမောဇာတော်ကြီးမန္တလေးမှာဆုံးကကြွားတော့မန္တလေးမှာဘုံလောင်းလောင်းတာဟုတ်လားဗမောဇာတော်ဆိုတာကငငယ်လေးတွေကအချိုးမကြတာသင်္ကန်းဟိုတပတ်တို့တပတ်ရှင်နဲ့ဆုံးအောင်ထွက်ပြီးတော့ကြွားသွားတော့တခါတည်းဟိုကဘုံလောင်းလောင်းတဲ့ဓမ္မကြီးတွေကလည်းတပားသာဝတ်သားဟင်းလဲတလုံးငပြောသေးတဲ့တလုံးဆုံးတယ်တစွမ်းသာကြံနေတဲ့အခါကျတော့ကြွားလာတာလဲဗမောဇာတော်ကငြင်းရတာမကြင်ရတော့လေတော်ပြီမလောင်းတော့ဆိုအိုးလေးပ
ถ้าชื่ออะไรก็จะมาลงมาลงน่ะมาลงนี่ลงมาลงน่ะเพียงฮล่ะโหจีญูเว้ยมาป่าတော့ปริตัยตางะกုံอายุเปี่ยวตาบิอเมียนจี้โลไม่ก้าวน่ะเลยตะคูเลยอายุยุไล่တော့น้องนี่ล่ะมาลงတော့ดิปริตัยเนาะพม่อเสียတော့บะลောက်ยึดเลยมาเลยมาลงหนีหาซะบิแล้วปริตัยเพ่นน้ําจ๋าบ่ฮล่ะเออตุ๊ดตาซ้อๆตุ๊ดตาคราวนี้งามๆงามๆตุ๊ดเลยคราวนี้ตะคราวนี้กระไม้เนี่ยบัดดาบัดดาดิกุญญ์กุญญ์ที่เดียวเสียเลย จ้องได้ตั้วช่องมั้ยเสียรอตั้วช่องมั้ยสรุปพมัวบาเลยมั่นๆๆจุบเว้ยพมัวได้กับปันติโลขอได้ฮอรี่มาอเมมวยละเพิ่นมาอ่ำ่ชิเดเพิ่นมาอ่ำ่ชิละเพิ่นโหย่ายๆๆอยู่ดีกว่าเอ้อมะนี่นะตะคาตะคามาจุโลพุทธมาตาดิตะดาเตียก้องตะหลอกอะวุติงงานโกจิอตวินเปลี่ยนนี้โกจิพี่တော့ตันโบช่อตั่วไล่ได้อาคามายาเมกุโตรีย่อมตั๋วมะเทยีนี่ลายเลยเว้ยฮอรี่ละกาตะเกษาธานายูเตมิบาสิ มะเทอัลลัตติลายเลยฮอรินัตมาตักกิสาธานายูเตมุรีปาวาสิโกยิงเงเงลีรีจั่วลายเลยปริตัยฮอรินัตมาตักกิสาธานายูเตมุรีปาวาสิย่อจะตั้วโลผิดมามะล่ะย่อจะตั้วเองอโจเตียก็ย่อปริตัยย่อตั้วมะล่ะตูตั้วมะล่ะกุญญีงเงเงลีอธิมะทีเนี่ยหึล่ะปริตัยมวยเว้ยโซดาก็เงินตาย่อจี้ตาย่ออสิทธิ์ไม่ปานโหล่ะ အကောင်ကြီးတော့ကြီးသလောက်အစိတ်တက်သလောက်အကောင်ငယ်တော့လည်းပဲပြိဿရေငယ်သလောက်အစိတ်တော့တက်တာပဲအစိတ်ပပါတာဟုတ်ရဲ့လားကိုနေတိုင်းကျင့်သုံးနေရတဲ့လူတီလာကအမြဲတမ်း၅ပါးပဲရှိတာဟိုမှာကကိုရင်က ကိုသားတော့ကိုမြီးတော့လေးနေပေစုပ်စုပ်လေးနေထင်ရပေမဲ့သင်္ကန်းဝတ်လိုက်ပြီဆိုရသူ့တီလာနဲ့ကိုတီလာတူပြဲလားအမလေးကိုတီလာကတခါတခါအစိတ်ပြောက်ရုံနဲ့မဟုတ်အစိတ်ပါကျိုးထွက်နေတာဟုတ်လားသူ့အစိတ်ကတောက်တယ်အဲ့တော့သေးသေးလေးပဲဆိုအထင်သွားမသေးနဲ့အဲ့သေးသေးလေးတွေပဲကြီးကြီးတွေဖြစ်လာတာဟုတ်တယ်မို့လားအခုဦးစင်းမယ်တော်ကြီးဆိုအခုမှတွေးတယ်မယ်တော်ကြီးမို့ဦးစင်းကိုနှစ်သားတည်းကညောင
ကိုယ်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 
ကျောင်းသွားတာဟုတ်တယ်မဟုတ်လားဒါကြောင့်ကိုရင်လေးကိုလှူရင်လည်းပဲကိုရဲ့ရိုသေမှုကမရော့သေးနဲ့ဆရာတော်ကြီးတွေလှူရင်လည်းကိုရဲ့ရိုသေမှုကဒီတိုင်းရှိပါသေးတယ်ဆရာတော်ကြတော့တမျိုးကိုရင်လေးကြတော့တမျိုးမလို့ရဘူးငရရတော့အတူတူငခုရတော့ခွဲခြားခွဲခြားမလို့နဲ့ဟုတ်လားအဲဆရာတော်ကြီးဒါလည်းဆိုလှူပြီးတော့မလောင်ဘူးလား ဥပမာပဲအယိုးယိုးလေးပဲပြောကြည့်ပါခင်ဗျားတို့ဆောင်းတော်အတင်းကိုအခုမင်းစီမကိုရင်မှန်ပြီးသွားပြီဟုတ်လားနောက်ကကိုရင်လေးလင်္ကာဘချန်ချန်လာပြီမင်းစီမကိုရင်ဆရာတော်ကြွလာမယ်ခဲဘသူ့ကိုနောင်းညံ့ပါလဲအဲ့မင်းစီမကိုရင်ကိုတော်ဟိုးနောက်ကကိုရင်လေးတို့ပဲငယ်တော့ပိတ်ကက်ကက်လေးဆိုတာသိရင်တော့ဟင်မဟုတ်ဘူးပြိတ္တစိတ်ဓာတ်တွေကကြောင်းမသွားဘူးလားမကြောင်းနဲ့ခင်ဗျားတို့စကားရှိပါတယ်ရ
Tigani Balemoyola Mamani Tongare, Damasriare, Missima Coin, Bionida, Longer and Zet, though they love that Johnny, that Pian Biology, and Breda, and I don't come a model. Hello, Queen Lady Swayo, Mayumati, Sassano Yabamana. Mimi Lunida Swanga, Lagaya Hoya. Goya treaty, Holy Swanema Bare, Goya treaty, Holy Swanema Bare. Goye at that day, Yimbi Doshagia, and we did in Holy Swanema Bare. Goye at that day, Tweedy, Treaty, Yimbi Doshia, Shalade, Susan Dashin, and we did go down my Yin Yema Yakene, Judy Muzure, Kadawa Diali, Yoja, Toa Yen. But do show money. Go be shown, eh? Hala, we don't know Yamia, we don't saw Pia Yisra, Pio Huli, ha, Sierra Piani, but not two Kobo Gone, play that. สระองค์ซาโกตุยเห็นเลยเว้ยตูอ่ะที่กองทําเมซาโกตองนากว่าทําเมตะบั่วสวยอุบิโนเงินเนี่ยสูงงาจะตะเสบกว่าทําเมตะบั่วตะเสบลงมาดิกองสวยสังฆาจะพูลงมาว่ามากว่าปริตะ
ສະຫນົງຊາກໍຫຼຸຍင်ແລ້ວເພັ້ນນັດຈົ່ວຈັດຈານານາຢູ່ຢູ່ຕີຕີແນ່ແມ່ນດີສັງຄະຈັກກະເນາະທະເມສາບໍ່ຫຼຸດາແມ່ນເວສາບຽວຊາເນາະແມ່ນທະເມສາຫຼຸຕ້ອງດີດາຫມໍລາສໍປະລິດາສະຫນົງຊາກໍປີ້ດາດາສຽວຕັດດໍອະຄຸຊິດເຊນແລ້ວຄົນນະນິດຊິເນບີ້ຕັດດໍຊິດເຊນຄົນນະນິດຍ້ອງດີແມ່ນປະລິດາສະຫນົງຊາຫຼຸຍင်ແລ້ວເພັ້ນນັດຈົ່ວຈັດຈານານາຢູ່ຢູ່ຕີຕີແ
ကိုယ်လူလိုက်တဲ့အလူလေးဟာလူသားတရားအနေနဲ့ကြည့်မယ်။အော်ဒါလူသားတရားငါဆွတ်တက်လက်ကိုငါအလူတစ်ခုကိုအကြောင်းပြုပြီးတော့တရက်အသက်ရှင်ခွင့်ရရင်ငါအလူကဘလို့တန်ဖို့ကြီးမလဲလို့အဲ့ဒီစိတ်ထားလေးနဲ့လူလိုက်တာနဲ့ကိုယ့်ရဲ့ဃာရဝါလေးပေါင်းပြီးတော့တက္ကိစလေးထဲလိုက်မယ်ဆိုရင်အကျိုးဟာပုံမများဘူးလား။ဟေးဒါကြောင့်ပရိသတ်ရေဘုရားတော်သူတော်ကောင်းတို့ရဲ့ဒုတိယမူကားတော့ ဘယ်လိုပုဂ္ဂိုလ်မျိုးကိုပဲလူပါစေဘယ်လိုလူပဲပြည့်စည်ကိုပဲလူတယ်အလူခံပုဂ္ဂိုလ်ရဲ့အပေါ်မှာလည်းပဲဝါကြီးတာဝါငယ်တာယဟန်ဖြစ်တာရှင်ဖြစ်တာသာမဏေဖြစ်တာဆရာတော်ဖြစ်တာဘာမှမခွဲခြားပဲနဲ့ယူသိမှုဆိုတဲ့တရားတရားနဲ့တက္ကိစတရားနဲ့လှူကြပါတယ်ဒီတော့လှူတတ်ပါစေဆိုတာအရေးမကြီးဘူးလား ဟာကြောင့်အရေးကြီးလဲဆိုရင်ကျွတ်တို့ဗုဒ္ဓဘာသာတွေတော့လှူတာဘယ်ဘာသာမှမရှိဘူးရှင်းနိုင်ပါမလားရှင်းပါဘူးအခုကျွတ်တို့ကမြန်မာနိုင်ငံအလက်ရှိအခြေအနေကစီးပွားရေးကကြက်တဲနဲ့ပြောမလားချောင်းနဲ့ပြောမလားဟမ်အဲခမရတို့ပြောတာကျုပ်မသိလို့မေးတာဟုတ်လားကျွတ်တို့မပြောဘူးဟုတ်လားမသိလို့မေးကြည့်တာဟုတ်လားအဲ့တော့ပြည်သားကြီးစီးပွားရေးကြက်တာချောင်းတာကစကားထဲမှာပဲရှိတယ် သာသနာနဲ့ကြီးလိုက်တဲ့အခါဒီကနေ့မြတ်စွာဘုရားသာသနာမှာနေတဲ့တန်ဃာတွေဟာပို့ပြီးတော့ပြည့်စုံတယ်ဘုရားဟာဘုရားနဲ့တူတယ်ကျောင်းဟာကျောင်းနဲ့တူတယ်ဦးဇင်းတို့ငယ်ငယ်တုန်းကဝါဆိုသင်္ကန်းကထင်သင်္ကန်းတနည်းတစ်စုံတစ်စုံရဖို့ဆိုတာပြိဿရေအောင်မလီတော်တော်ဘုန်းကံပါတဲ့ကိုရောမရလားအခုဆိုရင်ရလုံးလို့တော့မှာကိုရောလေးတွေကိုထိန်းချုပ်နေရတယ်ဟာဒီရတယ်လက်လာပါတွေပေါ်ตายပြီးတော့မဟု
ကျိုးများစေခြင်းလို့ဦးသင်ကဒီနေ့ဒီတရားကိုယူတာဟုတ်လားမိုးချင်နေမကောင်းရင်တိုးမယ်မိုးချင်နေကောင်းရင်ရှင်းမယ်လို့အစားတွေကပြောထားတယ်ဆိုတော့အခုခေါင်းနဲ့တနာကြီးတော့ပြည့်ပြီရက်လည်းတော့မလားတာလည်းခင်ဗျားတို့ခိုင်းတာနော်ဟုတ်လားပြီးတော့မှမေတော်ကြီးကောင်းလို့ရှင်ဖုံးရလည်းတော့ရည်ကြီးရှင်တော့တရားရည်ရှိတာတော့ပြီးပြီနေတယ်သွားမလုံနဲ့အခုဘယ်သူခိုင်းတာလဲ ဒါဒါယဒါနာတိတိယုံယုံကြည်နဲ့ပြေလူတယ်သက္ကေသန္ဒနာတိတိယုံယုံသိသိနဲ့ပြေလူတယ်နံပါတ်3ကာလနဒါနံဒိတိအချိန်ကာလကိုမလွတ်တမ်းတဲ့ဘုရားတော်တို့ကအလှူဒါနကိုအမြဲတမ်းပြုတယ်ကာလဌာနအချိန်ကာလကိုမလွတ်တမ်းလှူတဲ့အလုပ်သည်ဘုသူရဲ့အလုပ်လဲဘုရားတော်ဘုရားတော်ဟဲ့တို့ပြိဿဘုရားတော်နန်းစဉ်ကိုလိုက်ပါလားမလိုက်ဘူးလား သံဃာတော်အရှင်မြတ်တွေအတွက်အချိန်ကာလမြောင်များစွာရှိတယ်သင်္ကန်းနဲ့ပိုင်းရင်ကထိန်သင်္ကန်းသည်ကထိန်ကာလသီးသန့်ရှိတယ်ဝါဆိုသင်္ကန်းသည်ဝါဆိုကာလသီးသန့်ရှိတယ်သံဃာတော်အရှင်မြတ်တွေမှာဘယ်ရက်ဘယ်လဘယ်နှစ်နာရီဘယ်နေ့ဆိုရယ်ဆွမ်းဖုံးပေးတဲ့အချိန်ကရက်တိနာရီတလတရက်တစ်နှစ်နဲ့ပိုင်းထားတာရှိတာသံဃာတော်အရှင်မြတ်တွေနဲ့ဖိုက်မပါဘူးလား ပါဘူးလားနေတိုင်းပါဖြစ်နေပါဘူးစားရတာပဲနေတိုင်းစားရတဲ့ဒုက္ခအတွက်ဒီစားရရည်အတွက်သမုဒ္ဒရာဝန်တရာတဲ့တပိတ်ပိုက်ပြီးတော့အင်းစင်လဲပြီးတော့ဆွမ်းမခံရဘူးလားသို့တော်ပြိဿသံဃာတော်အရှင်မြတ်ကြီးရဲ့နေ့စဉ်ဆွမ်းစားခွင့်အချိန်ဒီပါမစ်အပြည့်ရှိရတာဘယ်နှနာကြီးမှပါမစ်ကုန်သွားဆန္ဒနာကြီးဟုတ်လားတော်သေးတယ်ဒါဘုရားထားခဲ့လို့ဟုတ်လား အခုခေတ်ဆိုပါမေကသိလွယ်တာမဟုတ်ဘူးဟုတ်လားထက်မြန်တိုးလိုက်ရင်ခိုးလိုက်တာဆိုသွားပြီဟုတ်လားအဲ့တော့ပါမေကဆန္ဒနာရီဒီပဲရတယ်ဆိုတော့သံဃာတစ်ပါးကဆွန်စားဖို့အချိန်ဓမ္မကြီးနဲ့နတ်တုတ်တာပဲကတ်ချင်ကတ်ချင်ဗန္ဒနာရီအတွင်းပဲကတ်လို့ရတယ်ဆန္ဒနာရီဒီတော့ဝါဆိုသင်္ကန်းကြတော့ကာလသင်္ကန်းလို့ခေါ်ကြတယ်ကတိသင်္ကန်းကြတော့ကာလသင်္ကန်းလို့ခေါ်ကြတယ်ပြိဿကာလဒါနဆွ
ตางารอအရှင်မြတ်ဒီအတွက်နေတိုင်းနေတိုင်းရှိပါတယ်ရှိဘူးလားရှိပါတယ်ဥပမာကဲတางารอအရှင်မြတ်ဒီနဲ့အကြောင်းကြီးငယ်နဲ့ယထာစီမဲကာစီမဲလင်းစီမဲသင်္ဘောစီမဲခရီးသွားတယ်ဟောအကြောင်းကျိုးမကြီးလို့မြန်မာနိုင်ငံအလွန်ကောင်းတဲ့ယထာတွေတခါတခါများပြတ်ခဲ့သည်ရှိတော့တယ်ဟုတ်လားကောင်းတယ်မို့လားရှိလို့ယထာမရှိဘူးလားဆန္ဒနဲ့တော့ရှိပြီအဲကြောင့်မသိလို့ပြောတာပါအလွန်ကောင်းတဲ့ယထာကြီးကတခါတ
ကိုယ်တော်တွေဆိုတာကဒုဒကာဒကမတွေတို့ခီးသွားရင်အရင်ကခြံထည့်ပေးမယ်လို့ရှိတာအဲခင်ဗျားတို့ကအိမ်မနေနဲ့အပြုစုမခံရတာအမေဖျားဘူးသွားမယ်ဆိုတော့ဒါတွေသမီးတွေအဲ့ချိန်ရောက်ထဲ့မပေးဘူးလေမင်းမချောက်ဖုံးလူဖတ်တော့အမေဒါပေါင်းဖုံးထောက်ဖတ်တော့ဒါကယူတော့ဒါကကြက်လာမြတ်စွာဘုရားရဲ့သာသနာမှာဖန်ဝါနေမြတ်ရတဲ့ဆင်မြန်းထားတဲ့အတွက်ကြောင့် ရှင်ယဟန်ဆိုတာတေချာတည်ရင်ပြိတ္တရေဘေကိုယ်တော်ပဲဖြစ်ဖြစ်စားချိန်ဒီပါမဲ့ဘလောက်မှာအဲ့တော့ဒီကိုယ်တော်လေးဆန္ဒနာရီထိုးတော့မှာဘာမှလည်းဖုံးမေးစရာမပါဘူးထင်တယ်ကဲငါကတော့ရှေ့ဘုရားယထာထွက်မှဘာဝယ်စားစားရတယ်ဒီကိုယ်တော်လေးငါပါတယ်ဆွမ်းလေးတလုံးငါပါတယ်ပေါင်ပုံလေးတလုံးငါပါတယ်ကျက်သားကျော်လေးတစ်ဖက်ငါလူအုံးမှပဲလို့ကာလဒါနာကိုကြည့်လူရင်ရောပြိတ္တအဲ့ဒါကာလဒါန
ကိုယ်ရင်းစားတတ်မှာတော့ကိုယ်တိုင်းခံစားလို့ဘောဟုတ်တယ်မလားအဲကိုယ်တိုင်းခံစားမှုလို့ကိုယ်ရင်းစားတတ်တာဘောဟုတ်လားဦးဇင်းရဲ့ငယ်စရာတော့ဟင်္ဒရာမှာဟင်္ဒရာမှာဆိုတော့ဆရာတော်ငါးစီကိုလာခဲ့စား
ဟာမေဘေကားကိုစီလာခဲ့နာမဖင်မြို့ရောက်မှာဆွမ်းစားဆိုတော့ကျုပ်ကလည်းဆရာတို့ပြောတယ်မြေပုံတိုင်းပဲဆောက်ရွက်ခံလိုက်တော့ဟာလိုက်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 တော့ဘယ်နာမကားကြီးဖိမ့်ပေါ့နောက်တစ်လုံးမှထပ်ပေါ့တော့ဟာမင်းနှကပေါက်လိုက်တဲ့ခါကျတော့ဟာတော့မနဲ့မောင်းတော့တခါကြီးအဲ့ဒီရွာကိုပဲအဲ့ဒီရွာမရောက်သေးဘူးလားစက်တနာကြီးကထိုးကနေပြီးဟာရှင်မြမိတယ်မိတယ်မောင်းမောင်းဟိုကလည်းမသိတယ်
ကြည့်တော့ငါတော့ဘယ်လိုများလုပ်ရမလဲသွားပြီးကကြည့်တော့မှတော့ဆိုင်ပြီးဟုတ်လားစိတ်တွေဆင်းရဲလိုက်တာယဟန်နဲ့တဝါပဲရှိသေးတယ်ဟုတ်လားအဲ့တော့ဒါကလည်းမောင်းမောင်းမောင်းသွားအဲ့ဒီဆုံးဆိုင်ရောက်တော့တဏှာကြီးထိုးနေလူတွေလည်းတော့ဘာဟင်းလည်းဘိုင်းလည်းဟာလူတွေလည်းဟိုးနဲ့မှားကြပြီးဆားနေကြပြီးအကုန်လုံးကလည်းကိုယ်ကြက်သားကိုယ်ဝတ်သားကိုယ်ငါပဲမဲတင်ပြီးခဲနေတဲ့အချိန်ညနေတစ်
ဒီဘီတော့လည်းအရှင်ဘုရားနဲ့တော့ဒီနေ့တော့လက်နဲ့ညင်ညင်လေးမရမယ်ဟုတ်လားအဲ့တော့ဘုရားကိုရိုးရိုးသေးသေးပဲတောင်းမှရှောက်ပြီးတော့အပေါ်နဲ့လေကားနဲ့ချောင်းနေဟိုဈေးတွေကလည်းရောင်းကောင်းကောင်းနဲ့ရောင်းနေတာကိုယ်မကြည့်အဲ့တော့ရှုအပေါ်နဲ့လောက်ကအကျင်လည်းများနေပြီကြားတော့လက်ကိုထောင်းလို့တကြည်တည်းမော့လိုက်ပြီးလောင်းဆုံးတော့ဘဝရုပ်ခဲ့ဆိုတော့တော်လည်းရောင်းနေဆိုလည်းဟဲ့ဒီကဆုံ
ဖျားလောင်းတို့လမ်းစဉ်ဖြစ်လို့အကုန်လုံးကတနေ့ဖျားနဲ့ရှင်ရမှာလို့ဟဲ့အဲ့တော့ဖျားနဲ့ကြုံနေရှင်ရမှာခင်ဗျားနဲ့မဆိုင်ဘူးချခဲ့သွားပြန်တော့ဟုတ်လားအဲ့တော့ပြိတ္တိတခါတခါကြောက်လေကိုယ်လည်းပဲဒီခန္ဓာကိုယ်နဲ့ယက်တည်နေရတော့အစာအာဟာရပြတ်လာရင်ခန္ဓာမှမလားဟာကြောင့်ကဘာမီးလောင်တော့သားကောင်တော့ချနေအဲ့ဒါပဲဒါကြောင့်ပြိတ္တိကိုတော်လေးတွေနဲ့များတွေ့အဲ့ဒီကာလဒါနမလ
ဒါနာနဲ့ပြောလို့ရပါမလားပန်းလေးပါရှင်းဖို့တော့နှိမ့်စက်ပါတယ်ဟမ်အဲ့တော့ဘုရားလောင်းသူတော်ကောင်းတို့ဟာကာလဒါနာဘယ်တော့မှအလွတ်မခံမဲနဲ့လှူတယ်ဆိုတော့မူပနိစ္စပြီးသွားပြီကဲကာလဒါနာပြိတ္တိအကျိုးလေးတစ်ခုပြမယ်ရသော်ဘုရားဒါနာမှာပထမဆုံးတရားဥရတာဘယ်ကိုတော့လဲ ဘာကြီးပြောလဲညစာမစားခဲ့ဘူးလားစားခဲ့ပါလေဟင်မကောင်းလို့အလံမထွက်နိုင်တာဟုတ်လားကိုးနေညဒါဆိုရင်နောက်ဆုံးတရားရသွားတာဘယ်ကိုတော့လဲအာဘယ်နဲ့ညာစဉ်းစားအောင်နောက်ဆုံးတရားရဖခင်ပရိနိဗ္ဗာန်စံဃာနီတရားတွေ့တာဒါဘာလို့လဲသုဘကျုပ်ဟောထားတယ်နော်ဘာလို့လဲသုဘသုဘတ္ထပြပိုင်သုဘတ္ထယဟန်ကြီးဟုတ်လားကဲ မြတ်စွာဘုရားရဲ့တရားကိုနာပြီးတော့တရားဥရတာကခေါင်းနေညာဖခင်ပရိနိဗ္ဗာန်စံဖို့မိမိပိုင်အလိုလေးကြမှာတရားဒုတရားမြတ်ရတာကသူဘတ်တာအလွန်မဝေးဘူးလားနှစ်ပေါင်းဘယ်လောက်ချားသွားလဲ၄၅နှစ်ဖခင်၄၅နှစ်ပဲနေသွားတာမို့လားဟုတ်ဘယ်ချိန်နဲ့ဒီလောက်တောင်းကျင့်ထားကြတာလဲဟမ်အဲ့တော့၄၅နှစ်ချားပြီးမှတရားတွေ့တယ် ဟိုမှာကခွန်းနေညာကတရားတွေ့ပြီးတော့ပရိနိဗ္ဗာန်စံတဲ့အထိမြတ်စွာဘုရားသာသနာမှာဖခင်နဲ့အတူနေသွားရတယ်သူ့ဘဒ္ဒယဟန်ကြီးကသူ့လဲယဟန်နာဖြစ်ရောခဏလေးမိနစ်ပိုင်းဆိုဖခင်လဲပရိနိဗ္ဗာန်စံသွားပြီတဲ့မရှိတော့ဘူးအဲ့ဒီနှစ်ယောက်ကပရိသတ်ဒီဘဝမှာဒါရှင်းနောက်လေးကွာနေတာဟိုဘဝတော့ကညီကိုအရင်ဘာတော်ခဲ့လဲညီကိုအရင်ညီကိုအရင်မြတ်စွာဘုရားနဲ့တန်ဃာတော်အရှင်မြတ်ကြီ
ကိုယ်ကြီးဒီစဘာကိုပဲခုပြီးတော့မုံလန်းထောင်းပြီးတော့လူမယ်ပေါ့လေခုခဲ့လို့ပြောရင်မုံလန်းပေါ့ကညီလို့တဲ့ကိုနေညာမုံလန်းနေအမြန်ထောင်းပြီးတော့မှအဲ့မှာဖယားရှင်နဲ့တန်လာတော့ရှင်မြတ်တွေကိုအချင်းကာလနဲ့အမိဆွမ်းသားတွေမလွန်အောင်ဆိုပြီးတော့အမိလူလိုက်တာညီငယ်ဖြစ်တဲ့ကိုနေညာလာလေသူ့စဘာတွေမနှုတ်မယဲလေးကိုမုံလန်းထောင်းပြီးတော့လူနေတာအကိုကြီးသူ့ဘက်ကနှမျိုးလို့ ဘလူးကွာအဲ့မဲ့စဘာမှမဖြစ်သေးဘူးလေငါကတော့စဘာဖြစ်ပြီးမှပဲဆန်ကျက်ပြီးတော့ဆုံးမဲ့ကတ်တော့မယ်ကွာဆိုတော့ပြိတ္တာကြီးတရားတော်မရှိဘူးလားနောက်ကျသွားသလားရှိကျသွားသလားသူ့စဘာမဲ့အောင်ဆောင်းရအောင်မယ်ဖခင်ကကြွချင်းမှကြွလာတော့ဟုတ်တယ်မလားအဲ့တော့သူကစဘာမဲ့မှရိတ်သိမ်းပြီးတော့ကောင်းဦးဆွမ်းဆိုပြီးတော့ရွာဦးကျောင်းကဘုန်းကြီးအောင်သွားလှူလာတော့ရှင်းရင်ရှိမှာပေါ့ဘာဖြစ်လို့လ
တကယ်ကာလဒါနလိုအပ်တဲ့အချိန်လှူလိုက်တဲ့ကိုယ်နေညာအလောင်းရဲ့ကောင်းမှုကဟောမြတ်စွာဘုရားသာသနာမှာကျုံနေကျုံဟောပြင်စားဝကိငါးပါးတဲ့ပါပြီးတော့အရင်ဥဆုံးတရားဥရသွားတာနောက်ဆုံးပြိတ္တိဘယ်ချိန်ဘယ်ခါမှမသိဘဲနဲ့လှူလိုက်တဲ့သဘာမဲမှာဆန်ကြည့်ဆွမ်းချက်ပြီးတော့နောင်းလိုက်တဲ့သူ့ဘက်လာရင်နောင်းလိုက်တဲ့ကောင်းကျိုးကရတော့ရတယ်တို့တော့ဖရာလည်းပြိဋိဘံစံတော်မယ်သူလည်းရဟနာ
ဟုတ်ဘုရားမလူမဲ့နောက်ဘုရားမလူမဲ့ဝါကျခဏီမလူမဲ့မွေးနေ့ကြမှာလူမဲ့လုံမနေနဲ့ဟုတ်လားအခုအလိုချင်ဘလောက်တော့ပေါ်ပြီလဲအဲပေါ်မှာဖြစ်မှာဟုတ်လားကဲတို့ပြည်တဲ့အကျိုးပေးတဲ့စောစောစီးမလူချင်ဘူးလားအစောကြီးစိတ်နေရွှေတွေငွေတွေတိုက်ကြည့်နေလမ်းခရုစာကားကြီးနဲ့သူများကိုမျက်စောင်းထိုးထိုးပြီးစီးရတယ်ဘောကမလူချင်ဘူးလားလူချင်စောစောစီးလူဟုတ်လား ဟုတ်သူများတွေစီးလို့မော်တဲ့အောက်ကမှာသွားလုပ်လိုက်တော့အခုကြုံပဲကြည့်ဟုတ်လားကြီးကြီးပါကြရိုးပဲတအောင်မတက်နိုင်ဟုတ်လားဝယ်မကြရင်ကြောင်းဆောင်ပဲကြောင်းနေသေးလျာပဲအော်အဲမတက်နိုင်ဘူးငါလည်းပဲသူ့ပတ်သားကြီးလိုပဲနေမှာနောက်ကြလူပဲလို့မော်တဲ့အောက်ကပဲစီးနေရတာနေမှာလို့မော်တဲ့အောက်သာစီးရပေမဲ့ကောင်းတာလဲစီးဘူးပါတယ်ဟုတ်လားအဲ့ဒီအကြောင်းကြီးပြောရင်ရင်သာလို့မပြောတော့ဘူးဟုတ်လားဟမ်အ
soye, kala dana mi on shuba, baduya nazene. Dadaya dana didi yoyo jiji ne bilubare. Dagiza dana didi, luwe wotu ole yo dide. Aluga bogo ole yoyo didi ne biluda java bi. Kali na dana didi, yazabaya dana na wole si handwe ne dagwa. Aluga bogo alonwe aboma. Kala achengo meloa, tijade. Tada piyadare dada sirana tata zwane bilu dhapabhi. Kala ne dhabhini lulai do akhu kone nyane tuba dado chilayam abridai. Kala ha soye sodala ajoma bevula. E ajobe bare. Dino mubalitya bibi ne. Chine kao ne dajame ne lai di de. Hala. Dake zadana dedi kali na dana dedi anokaita se do dana dedi. Number Lijaro. Payalong to the Gonyria, Aludana, the Ku, Luye, get yet Baba, Bilu, eh? They say Bilu. Go Lu be like that, Luwe, who to be see a bomber, Pianvido, Tonda Damu, Nekwa Damu, Namu Ramu, Mazavida, Matibulo, Nanda, Yadamu, Payalong, Beroma machine. Okay, brother. Anyhow, a Yimajula. Who don't know you, I do the master of your Lulam Lula. หลุบี้ได้มาตะคาตะคามาไอ้ก้าวหมู่မျိုးจုံตะลาไม่จုံล่ะหลุลงมาไม่มีเดียวเลมันเล็กแจ่เปี่ยวตาเนี่ยมาบาเลยเฮ้ทีหลุลุมิดาง่าเมงลาอู้ตรงเนี่ยเนี่ยวอตุลุเยสะกว่าไก่มีช้าเนี่ยเลมันนี่มาเปี่ยวยะดล่ะโซบี้โทษาขึ้นเลยหลุวีดาลิเนี่ยกုံมะทวาอูล่ะถ้าอย่างหลุบี้ได้อ่ะบ่มาเป็ดตาบาสิน้ำย้อดาမျိုးต้องดาดาမျိုးเปลี่ยนเลยพี่တော့เนี่ยกวัดดาမျိုးไม่ใช่อ่ะกูโอเค อ่าโดดมาซื้อเราမျိုးတော့လေလူတော့လူကြတာပါပဲခင်ဗျားတို့အလူနဲ့ဘုရားလောင်းရဲ့အလူဘယ်အလူအများလဲဘုရားပါဟာမှန်တာဟမ်ဒီဘောမင်းသာမင်းဘွဲဆီရတာကြာတယ်အကုန်လူပါတယ်ဘုရားသမားအမှောက်ပြောလို့မရတော့ဟမ်မမမမမတော့ပဲဆိုတော့ဒီထဲမှာအကုန်ပါသွားတာဟုတ်လားဟမ်ဒီဘောမင်းကိုသာမင်းဘွဲဆီတော့ကဲဒီဘောမင်းကမတူတာလေ မင်းတို့မင်းသားဒီခေတ်လိုပြောရင်ပြိတ္တဘုဒ္ဓသားပဲဟင်မင်းတို့မင်းသားမင်းတို့မင်းသားဘောဟဲ့အဲ့တော့ဒီဆရာတော်ကြီးတွေကသာမီးဝဲစင်းနေဟဲ့ဒီဘောအခုတို့စိတ်ကဆန္ဒမမို့လားမှန်လားပါဗျာအေးအေးပတ်အောင်လေကွာဟဲ့ဟဲ့ဒီတဲ့ပို့ပြီးတော့စင်ရဲပါမလားဒီဘောမင်းပြောပါလေအခုလည်းပဲတခါကြီးဟုတ်လားဟမ်ခုနကပါလေနဲ့ဝိသန္ဒမင်းကြီးလက်ထက်ကဘာတွေလူခဲ့လဲဆိုတော့ ကုန်ပါဗျာမှန်နေတာပဲဟုတ်လားကဲပြိဿတိုင်းပြည်တပြည်လုံးကကန့်ကွက်နေတဲ့ဂျားတွေကဆင်းပြူတော်ကြီးကိုမလူခဲ့ဘူးလားဟာမောင်တော့ကိုချစ်လာကြီးရဲ့ချစ်လာကြီးရဲ့ဆိုပြီးတော့နှုတ်ကတဖွားဖွားပြောမျက်ရည်တွေဖြိုင်ဖြိုင်စည်းပြီးတော့အတင်းတောင်းပန်နေတဲ့ဂျားတွေကမတ်ဒီဒေဝီမိဖုရားကိုမလူခဲ့ဘူးလားဟာအဖေနဲ့မခွဲနိုင်ဘူးအဖေကြီးနဲ့သားတို့သမီးတို့မခွဲနိုင်ဘူးလို့အတင်းငိုကြွေးခ
ตาเนี่ยตะมีษาลีเนี่ยกนาเซ็งก็ไม่รู้แกมุล่ะแกที่แท้มาแกสนีเมียก็หลุบไปแล้วหลุบป่าล่ะตาตะมีหลุบไปแล้วหลุบป่าล่ะแกตะกะมายนี่เลี้ยงเจ้าก็หลุเจินสิทธิ์ไปไม่ป่าวมุล่ะฮะหลุเจินมาอจุติเลยฮะเพนี่อลุเจินซงเนี่ยเปล่าๆมุล่ะอัญเชิญพะยาสนีนี้เนี่ยตะเนงกระหน่วยยောက်ยินตะบี้ตอโลจี้จินนากาโกเรียา กา ตู่จีนี่ล่ะก็มันอยู่ฮล่ะเป็นโลมาอเปยุไม่ได้တော့ไอ้นี่เตยတော့เจ้าหมู่หลู่จินมาเด้พะยาน้องนี่จะมาเปลี่ยนขอมั้ยไม่ได้แต่กระมาอีเดียวมีเนี่ยจုတ်ပြောเลยวุฒันตะมีนี่อาจะพี่แล้วโหก็ไม่ยาหลู่ไล่เลยกันเค้าไม่รู้ว่าเลยช่วยป้องพี่แล้วเกวุฒันตะมีนก็ไม่ยาหลู่เลยตัวก็เลยเลี้ยงเจ้าหลู่เลยสู่ไล่ป่าล่ะหลู่จินเนี่ยสนิทตะนิ้งเลยนี่ยักก็หลู่หลู่จินเนี่ยบ่ตะเอ็งน้องเนี่ยอเปยุไม่อยากรู
ตะกาอีนี่จะเนาะบอลลูนมาจ่ายตาเปล่าเลยตรุจะเนาะโคเรียเมนมาจ่ายตาไม่ได้ล่ะ ไอ้တော့ตะกาอีนี่จะเนาะบอลลูนมาจ่ายตาเปล่าเลยตรุจะเนาะโคเรียเมนมาจ่ายตาไม่ได้ล่ะหึมอลเมนหลุเปล่าเห็นจ่ายมาจ่ายฮะจ่ายมาจ่ายไอ้တော့ประเด็นน่ะเยอะเจินน่ะก็ยัดตัวพญาล้องโอ้อตุอยู่มั้ยส่วนอุเบนโนหลุไล่เนี่ยปิสิเลนี่ฮะต่มลงเสียหลุดล่ะอะเต็นอรหมหลุไข้น่ะป่าล่ะป่าครับแกอุปมาเว้ยจุกก็นี่พี่တော့ตะกามาอีโหลเค้าเนี่ยโหลนิยวัตติ กลิ้มมะคันเนี่ยชั่วเลเวลนี่ลิ้มมะคันเนี่ยชั่วกูหลุโลอไม่ไปล่ะสิล่ะไม่สิหรอกธรรมะนี้โหลถ้านายกองโจกก็นิพพานที่ยောက်နိုင်เนี่ยทีนี้ลุยมะนะบันนิพพานยောက်နိုင်เนี่ยละกองนี้တော့ชุบแค่บาโหลดีโจนี้เนี่ยเปลี่ยนหรอตอบีดีพวกนี้นอกไม่ปัญญาบาเนี่ยฮะนอกตะบัดอะตัวอศีเนี่ยยันท้าตาเดียวมาลาตองอะล่ะฮะ เออไปได้ย่อจีเนาะตัตตายะตักกิสากาลีนะอนุไกยตะเป็ดตาได้สิไม่รู้อะพูล่ะรู้อะดิหลุแลหลุปี้นี่ปี้หลุปี้กามาพ่อนี้โหมจินแน่โลดอตะกาวอภเวซี้โหมจินแน่โลดอตะกาวหอดบ่ล่ะตาตะมี้นี่เนี่ยอเปยอยู่ไม่ญาโลดอตะกาวอหลุนี่อั่วงเยจี้ยาละไม่ญาอูล่ะมะลีดอดูอะพ่อนี้นี่หลุเมซุโลหลุไล่ยาตาปอลีตูรุนี่เนี่ยญูซู่นี่ไล่จาตาดอวะตาดูนี่อจี้นี่เวดอซะแก เอี่ยวดาเนี่ยกุกุตัวอะละกาဖြစ်မှာတော့ဟုတ်လားတော့မလုံနဲ့ကိုအလူကပြတ်သားပါစေအဲ့တော့အဲ့ဒီနေရာမှာကိုအကုသို့ဝင်တော့မယ်တဲ့တတိပေးလိုက်ဩကြည်သာငါလူတဲ့အလူနေကသိင်္ဂနံတောင်းကနံတော့ပဲရှိသေးတယ်ဝေသန္တရာမင်းကြီးလက်ထက်တုံးကစာလီကနာသိင်္သာသမီးကိုလည်းလူခဲ့တယ်မတီတေဝီမိဖုရားကိုလည်းလူခဲ့တယ်နာကံပတ္တိမတုံလုတ်ခဲ့ပါလားတုံလုတ်သလားအလူခံတဲ့ပုံနာကတခါတဲ့ကလေးတွေခေါ်မရလို့အတ
ဖျားလုံးရဲ့စိတ်ထဲမှာအိုးငါသားလေးတွေငါသမီးတွေအရိုက်ခံငါသားငါသမီးတို့မှန်းနေငါလူပြီးတဲ့အတွက်ငါမဆိုင်တော့ဘူးတဲ့ဖခင်တယောက်ရဲ့တန်ရုံးစဉ်ကြောင့်ပင်မစွာခံစားရတာကလွင့်ရင်မင်းငါသားမရိုက်နဲ့ငါသမီးမရိုက်နဲ့လို့တခုမဟုတ်ခဲ့ဘူးပြတ်သားတဲ့နေရာမှာပြင်းတဲ့အတူခိုးမကောင်းဘူးလားအေးဒါကြောင့် အာလောတော်တရားဓမ္မပေါင်းသူတော်ကောင်းတွေမြတ်စွာဘုရားရဲ့သာသနာတော်ကိုကျေပြွန်စွာနဲ့ထပ်ဆောင်နေတယ်ပရိယတိသာသနာစာပေတွေသင်ကြားနေတယ်ပို့ချနေတယ်ပဋိပတ္တိသာသနာတရားဓမ္မတွေကိုယ်တိုင်ကျင့်ကြံနေတယ်သာသနာအစစ်တန်ခါအစစ်ဖရာတရားတန်ခါအစစ်နဲ့တွေ့တဲ့အချိန်မှာ မိမိရဲ့ဒါနာကောင်းမှုလှူပြီးတိုင်းမှာပြတ်သားပါစေ။လူဝဲဝတ္ထုအလှူခံဘာမှမငဲကွက်နဲ့တဲ့။အဲ့ဒီပြတ်သားတဲ့စိတ်နဲ့လှူတဲ့အလှူသည်ဘုရားရဲ့နန်းစဉ်။ဘုရားနောင်းရဲ့နန်းစဉ်။ဒါကြောင့်လှူတတ်ပါစေတဲ့။ဟုတ်လား။ပြိဿရေတော်ခြင်းမိလား။ခမည်းတော်ဇကားလို့ပြောရင်ကျုပ်ကအရှိန်ကြီးမဟုတ်ပါဘူး။ဇတိငန်းရောက်တော့ပါပါ။ဟုတ်လား။ ဒါဒါယာဒါနာဒီဒီယုံကြည်တဲ့သရတရားနဲ့ပြေလို့သလုံးသက္ကိသဒါနာဒီဒီလှူဝဲဝတ္ထုနဲ့အလူကံကိုလည်းယိုယိုသေးသေးပြေလို့ပြန်နေ
ကာလိနာဒါနံတိတိမြတ်စွာဘုရားသာတော်တန်ခါတော်ရှင်မြတ်တိအတွက်အဘက်ကနေလူစီချမ်းသာတာလေဒါနာပြုဝင်ရစေတဲ့ကာလဒါနာကိုလည်းညီအောင်လူတိုင်းရပါလေအနုဂိတစေတဒါနံတိတိမိမိလူတိုင်းပြီးတဲ့လူဝဲဝတ္ထုရဲ့အပေါ်မှာကုန်ကြသွားတာရဲ့အပေါ်မှာလည်းပဲငှက်ွယ်ခြင်းတွန်းတိုးခြင်းပြန်လည်းနှမျိုးပြီးတော့သုတ္တတသက်ဖြစ်ခြင်းကင်းပြီးတော့ပြတ်သားစွာပြီးလူကြပါလေဘယ်နှချက်လဲ အဒါနေဇာပရိဇာလူပါဟိဇာဒါနံတိတိပရိသေဖရာလောင်းသူတော်ကောင်းညီတို့ရဲ့နောက်ဆုံးသတ်မှတ်လိုက်တဲ့မူကပါလဲဆိုရင်အလူလာနာတခုပြုလိုက်ပြီဆိုရင်ကိုယ်အလူကြတော့အကောင်းလေးနဲ့ချီးမွမ်းကန်နေဖွင့်သူတစ်ပါးရဲ့အလူကြတော့မကောင်းတာတွေရွေးရှာပြီးတော့ကဲ့ရဲ့ပြောဆိုကိုယ်အလူကြတော့ချီးမွမ်း သူများအလူကြတော့ကဲ့ရဲ့ပြီးတော့လှူဒါန်းခြင်းကလည်းလုတ်ကင်းအောင်ပြီးလူတက်ကြပါတယ်ကဲအဲ့ဒီဟာတွေကလောကမှာမရှိဘူးလားရှိတယ်အမလေးရက်ွက်နှစ်ခုပိုင်ပြိုင်နိုင်ရက်ွက်နှစ်ခုဟိုတော့တရက်ွက်တဲ့တော့မပြိုင်နိုင်ဟိုပိုင်လမ်းဒီပိုင်လမ်းမပြိုင်ဘူးလားသူတို့ဘက်ကလှူတာဘာလဲအမလေးပဲကလိုင်းပြင်းစရာတော့ကောင်းသေးသူကဝတ်ပါပြိတဲ့မလူဘူးလား အဲ့တော့ပြန်ပြန်ပြီးလှူလိုက်တာပြန်ပြန်ရင်ဂျာရီကအလုပ်ဖြစ်တာတော့ဖုံဖုံလို့ပဲဟုတ်လားအဲ့တော့ပြိတဲ့လှူပါအကောင်းဆုံးတပတ်မှတနက်တော့ဆွမ်းရင်အကောင်းလေးနဲ့လှူတာတကယ်ကောင်းပါလို့တော့ကိုယ်အလှူဟာအကောင်းနေလှူရင်အကောင်းပေါ်မှာမုဒိတာပွားပီတိတွေပွားပြီးတော့အိုးကြည်စမ်းငါတို့ရဲ့ကျွေးနေသာဝတ္ထုငွေချင်းနဲ့ဖြစ်ပေါ်လာတဲ့အလွန်ကောင်းမွန်တဲ့ဆွမ်းအလွန်ကောင်းမွန်တဲ့
ဒီနေ့ကျက်တဲ့စာရိယာတိုင်းယာတိုင်းဒီနေ့အားထုတ်တဲ့တရားဓမ္မတွေတွေ့တိုင်းတွေ့တိုင်းငါတို့အလူပါနေတယ်အကောင်းကနေအခြေခံပြီးတော့ကောင်းတဲ့ကုသိုလ်တွေပွားလိုက်ရင်ကုသိုလ်ဟာမတူဘူးလားအဲ့ဒါလို့မဟုတ်ဘဲနဲ့အမလီထုတ်23 အဲ့ဒီလိုနဲ့မလုပ်ပါနဲ့တဲ့။ဘာကြောင့်လဲကိုယ်အလူကိုကုသိုလ်ရအောင်ရက်ထားနိုင်။သူများနဲ့နှိုင်းရှင်လိုက်တာနဲ့လူဟာနှိုင်းရှင်ပြောလာတယ်နဲ့သူလဲကောင်းတယ်ငါလဲကောင်းတယ်လို့ပြောတဲ့ပုံကိုများသလား။သူပဲကောင်းတယ်။သူတို့မကောင်းဘူးပြိတ္တာကြီး။သူတို့ပဲကောင်းတယ်ဆိုရင်တို့ပြောသလား။ခါမှတော့မစင်သားမျိုးဟုတ်လား။အမြင်နဲ့ကိုယ်ပဲကောင်းတယ်ပဲကိုယ်ပဲမှန်တယ်ပဲကိုယ်ပဲဟုတ်
ဖေတော်မှာမလုပ်ပါနဲ့အဲ့ဒီလိုလုပ်လိုက်ရင်လည်းပဲအလူဒါနရဲ့အကျိုးကရပ်တဲ့တလောက်ရပါမလားမရတော့ဘူးဒါကြောင့်ယသောဘုရားလောင်းတို့ရဲ့နံပါတ်5ဖြစ်တဲ့မူဟာပါနဲ့ဆိုရင်ဘလောင်ပင်များများဘလောင်ပင်နဲ့အလူဒါနပြုလုပ်နိုင်သေးတိုင်းမှာမိမိရဲ့ဒါနကောင်းမှုနဲ့မိမိရဲ့အလူခံပုဂ္ဂိုလ်ကအာယုံပြုပြီးတော့စွမ်းနိုင်တဲ့ဒါနကောင်းမှုကို ပြပြသာသာနဲ့ပီတိပွားပြီးတော့လူတန်းကြပါတယ်တခြားတခြားပုဂ္ဂိုလ်ကြတော့ကဲရဲ့ကိုယ်အလူကြတော့ချီးမွမ်းခြင်းဆိုတာအမြဲတမ်းကင်းလို့လူတန်းကြပါတယ်ဒီတော့အာလုံးတို့ဓမ္မဆွေတော်မျိုးတော်တွေနဲ့အလူဒါနပြုတ်လုပ်တိုင်းမှာကိုယ်အလူကြတော့ချီးမွမ်းသူများအလူကြတော့ကဲရဲ့ဆိုတဲ့အလူတွေရှောင်ရင်အကျိုးမများဘူးများတယ်ပြိဿဒါဆိုရင်လူတတ်ပြီလား แกอลุดานะวุฑุตะคุซวนตะซงติงกันตะซงจองซีแกตะคุกุหลุบาบิเดนัมเบอร์1บามูเน่หลุมะเน่นัมเบอร์1เป็นหลูปုံซันเน่หลุมะเน่จุ๊กละกะมะชูยะยินลีเผ็ดตัวนัมเบอร์1ปะดาเตียะเน่ยงยงจีจีหลุมะนัมเบอร์1 ဘာမှလိုပဲပြောမှာရပါတယ်အင်္ဂလိပ်လိုမပြောနဲ့ဟုတ်လားနံပါတ်1ရိုးရိုးသေးသေးဘာလို့ရိုးရိုးသေးသေးလဲလူဝဲဝုဒုနဲ့အလူခံကိုရိုးရိုးသေးသေးနံပါတ်3ကာလဒါနဟုတ်လားကဲကာလဒါနမှာကြုံပြောထားတာလိုအပ်တဲ့အချိန်ဒီဟုတ်ကာလဒါနဟုတ်တယ်မို့လားလိုအပ်တဲ့အချိန်ဒီ ကာလာဒါနာကဲဦးဇင်းဆက်ရှင်နဲ့အမေရိကန်ကိုသွားမယ်အခုဒေါ်လာလိုတယ်ဆိုခင်ဗျဘာပြောမလဲ
ตัวพวกกูชาบ่พอแล้วตะญะตะญะญาเนี่ยเน่มาไม่ได้เวซ้อบ่ล่ะเปรดิกานะฐานะโกอฉิงกาละโกมิอ่อนหลุเด้นัมเบอร์ 4 เบกวะเวปะริตะเนวะจะตะจะตะมิโตตะปะริตะทานานิพะยะอะลองตุรโกงจีโรเยปิหลูเจอะลูทานะโตติอีมานิปิญสะอีงาမျိုးတို့ပါติกัตตมานิปิญสะเบงาမျိုးတို့လို့ဆိုလို့ရှိရင်တတ္တာယทานန္တိတိယုံယုံကြည်ကြည်ပြပြသသသဒရတရားနဲ့ပြလူကြပါဘေကုန်ဤသကိသာဒနံဒီတိ လူဝဲဝတ်တို့နဲ့အလူကံပုဂ္ဂိုလ်ရဲ့အပေါ်မှာယိုယိုသေးသေးနဲ့ပြလူကြပါဘေကုန်ဤကာလေနဒါနံဒိတိအချိန်ကာလကိုကြုံမသွားရအောင်ကာလနဲ့တပြင်းကြီးပြလူလို့နေတတ်ကြပါဘေကုန်ဤအနုဂိတစေတံဒါနံဒိတိမိမိလူလန်းလိုက်တဲ့လူဝဲဝတ်တို့အလူကံပုဂ္ဂိုလ်ရဲ့အပေါ်မှာပြတ်သားတဲ့စိတ်ထားနဲ့ပြလူတတ်ကြပါဘေကုန်ဤ အတာနေသပရိသလုပ္ပဟိသဒါနံဒိတိမိမိကိုယ်ကိုကြတော့ချီးမွမ်းသူတပည့်ရဲ့အလူကြတော့ကဲလို့ခေါ်တဲ့ချီးမွမ်းခြင်းကဲခြင်းလူကင်းတဲ့အလူဒါနမျိုးကိုလူရန်ကြပါဘေကုန်ဤဘေကဝေပရိသလေးပါအခြေသာခြေသာမိတော့သံဃာရိသဒါနံဤဘုရားအလောင်းသူတော်ကောင်းကြီးတို့ရဲ့အလူဒါနတို့သည်ဣမာနိခောပြင်းစာဤငါဘုရားမိတ်လိုက်တဲ့ငါမျိုးတို့ပါပေသည် ဤသည်သောဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်အောစာကရုဏာရှိသောမေတ္တာအဖြင့်မင်းကြတော်မူလိုက်ပါပေသတည်းအာမေန်အာမေန်ကဲပရိသတ်နောက်ဆုံးအပြီးလေးမှာနေငါလေးနဲ့သင်ကြရအောင်လိုက်ဆိုသဒ္ဓါကြီးညို โยติละสวาอคาโกติมสอญิเวมัทธิมปาลุตุญญามตาตะปุริสะเมตตานาตะดาจิญโญโยติละสวาอคาโกติ မစွန်ကြီးပဲမထီမပါလူတော်ညာမသာသဗ္ဗရိသမြတ်တာနာမမိပြီလားအေးမမိရင်တို့ဓမ္မဆွေတော်မျိုးတော်ဒီဘာအလူပဲလူလူဟောဒီမူငါးချက်နဲ့ညီအောင်လူတတ်ပါစေလို့ဝမ်းမြောက်ဝမ်းသာပဲမိုးလည်းမရတဲ့အတွက် ဒီလောက်လေးနဲ့သိညရအောင်နော်ဒေသေတံသုဒ္ဓဗုဒ္ဓေနသုဒ္ဓဝါဓမ္မဒေသနံအဘိနန္ဒနစေတေနသာလူသာဒုတိပါဒထာသာရောတရားနာလာရပါတဲ့အများကလည်းမပေါင်းသူတော်ကောင်းတို့တုံးမီသင်သူတော်ကောင်းအပေါင်းတို့သည် သုဒ္ဓဗုဒ္ဓနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုသုဒ္ဓဖျာဖျာကိုပေးစွမ်းတော်မူသောဖျာရှင်ကိုယ်တော်မြတ်ကြီး၏တန်ဒီကံဝဋ်ထံတော်မှဒေသိတံတဆင့်ခံကားဟောကြားအပ်သောဤမန္တမဒေသနံမိမိရဲ့ဒါနကောင်းမှုသည်ပါရမီမြောက်တဲ့ကောင်းမှုဖြစ်ပေါ်ရန်ဤသံအာယုံပြုတ်၍ဟောကြားအပ်သော လူတတ်ပါစေအမြင့်ပေးလိုက်တဲ့ဣတရားဒေသနာတော်မြတ်ကိုသူနေတော်ဟာကောင်းစွာယုံသိနာကြကြကုန်ပြီသည်ဖြစ်၍အဘိနန္ဒနစေတနာအလွန်နှစ်သက်ရွှင်လန်းဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်အဘိနန္ဒနစေတနာဟောဒီကိုယ်တော်သူပြောတော်နေသူမေတော်ကြီးရှိတဲ့နန်းလို့ပြောတယ်သူဟောလိုက်ပြန်တော့လည်းပဲ တရားရက်ွက်တရားလမ်းလို့နှစ်နာရီတောင်မပြေပါလားသူရှိခြင်းတော့လဲရှိတယ်သူတို့ခြင်းတော့လဲတို့ပြန်နေလို့တရားလေးသဘောစကားနဲ့ပိုင်းသွားတဲ့အတွက်ကြောင့်စိတ်ထဲမှာမတင်မကြသဘောစကားနဲ့ပြန်ရမယ်ဆိုရင်ပရိသတ်ရဲ့အပြစ်တွေနဲ့တော်ရန်တင်မနေနဲ့
Hori Guru Diya Ved Dobhavi Dobhavi Pyoyengane Manabhan Hubanaga Lada Lamale Dimyana Yive Thaimbiro Khwemwe Akhana Jembalo Hoya Oma Pshibare Dajau Hori Diya Ved Dure Thayye Majina Dikha Vyan Sabo Manabhan Hubanam Chwaja Valo Phikho Yemche Pridaye Myamyali Pienlo Jiri Lele Wanya wanda bidi chaya gomle ye. Dadu dadu di dadu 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 lo khoda. Tura gang du mye lang du ye gang mye de jui jo sangu. Pada ta dong ye dong wa no mye ha yue. Gang zwa ma zwe juye lai jan di gong ya zati.